ကျွေးကြမယ်အာလာရှိကြဆုံးစေဟဲ့ညီစင်တော့ညီစင်တော့ကွဲလမခုံနဲ့ညီစင်တော့ရှုံးမပေးဘူးဟဲ့ကဆုံးတိုင်းတိုင်ပွဲဝင်ကြရင်လူလူတိုင်ပွဲမြေအောင်နိုင်ရမယ်ဟဲ့ hey, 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 Federal FM Mandalay ga atan lwin ni bare 90.2 MHz ga ni phan yu na sin nai mare shin Federal FM Mandalay pa nin thu ong sa khi ing 90.2 MHz pa nin thu king ai thai ta hi 90.2 MHz FM ဆောဘလူလေးဆက်သွားကြမလဲ ICWD ရဲ့ဟိုအပြန်လဲပေါ့နော်ဒီနေ့ရောက်ဒီ topic ဒီအပြန်လဲပြောပြဖို့ဗျာလဲဘလူလေးဆက်ပြီးပါကျွန်တော်ဒီပြောပြကြတယ်ဆက်ပြီးပါအောင်နော်ဟုတ်အဲအတိအခေါင်းစဉ်ရဆိုရင်လေဟိုအဲအဲ social cohesion အပိုင်းကဆလာပူစင်ပြင်မယ်ထင်တယ်နော်ဟုတ်ဟိုပါလေအဲအခုလောလောဆယ်ဒီပါကအဲစီကိုပြီးတော့ကာချ for peace ဆိုရဲအဲစီမံချက်အနေနဲ့Social cohesion and consumer rights ဆိုတာကျွန်တော်တို့ဒီပြောကြမယ့်အခြေအနေရှိတယ်ပေါ့ Social cohesion ဆိုတော့အလုံးစုံပေါ်တော့ဟိုပါဝင်ရေးဆိုတဲ့အလူခုသားစတာဖြစ်ပြီးကိုစုလို့ရဲဆိုတဲ့အကြောင်းအရာတော့အလုံးပြီးဖြစ်တာပေါ့နော်ဆိုတော့အဓိကစီဖို့ပြီးကတော့အဲဒီရေးကြရေးကိုရေးချင်မှုအလူတည်တာတွေနဲ့အကောင့်တွေပေါ်တဲ့အကြောင်းအရာတွေဖြစ်တယ်ပေါ့အဲ့တော့ tools တွေကတော့အများကြီးရှိတယ်ပေါ့ tools တွေကတော့အများကြီးပဲအဲ့ထက်မှပါဒီ social cohesion tools တွေပါတယ်ပေါ့လေအဲ social cohesion tools တွေမှာအတူပွဲပြားမှုတွေမှာလုံးစုံပါဝင်နိုင်ဖို့ရင်းကျန်ရေးကိုပေါ်ဆောင်ဖို့ဆိုတဲ့အကြောင်းအရာတွေကလည်းရှိနေတာဖြစ်နေပေါ့ဒီ tools တွေထဲမှာတော့အကြောင်းအရာတွေအများကြီးပါတယ်ဒီနေ့အကြီးကကျွန်တော်တို့ပြောကြမယ့်အကြောင်းအရာတော့ခုနပြောတဲ့ consumer နဲ့ပတ်သက်ပြီးတော့ပြောကြမယ့်အကြောင်းအရာတွေဖြစ်တယ်ပေါ့အဲ့တော့ consumer ဆိုတာကလူတွေမှာနေစဉ်နဲ့အများတိတွေ့ခံစားနေရတယ်အချိန်နဲ့အများအဲ့ဘယ်နဲ့အိပ်ရထတာညအိပ်တဲ့ချင်းအိပ်ပြီးလို့လေချင်းတရားပဲဒါတွေကဟိုတစ်ချိန်လုံးအကျုံးဝင်နေတဲ့အကြောင်းအရာဖြစ်တယ်အချိန်လုံးအကျုံးဝင်နေတဲ့အကြောင်းဖြစ်တယ်လူတူရဲ့အသက်ရှင်နေတိုင်းမှုပဲဖြစ်ဖြစ်ဘဝကျေဒေတာတစ်ခုရဲ့အဲလှုပ်ရှားတတ်ဝင်မှုပဲဖြစ်ဖြစ်ဒီဟာတွေကအကျုံးဝင်နေတဲ့အကြောင်းအရာဖြစ်တယ်အဲ့ဒါလည်းအဲ့တော့ဒီအကျုံးဝင်တဲ့အကြောင်းအရာတွေမှာကတချို့ကိစ္စတွေမှာကချိုးဖောက်ခံရတဲ့ကိစ္စတွေအများကြီးရှိတယ်အဲ့ဒီဒီချိုးဖောက်ခံရတဲ့ကိစ္စတွေအတွက်ကိုကျွန်တော်တို့ကငြင်းချင်ရဖို့ဆိုတော့ကျွန်တော် social cohesion မှာ tools တွေရတယ်ခုဖြစ်တဲ့ tools ကိုတော့ပြီးတော့ကျွန်တော်တို့ကဒီ consumer နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘယ်လိုလုပ်ဆောင်ရင်ပိုကောင်းမလဲပေါ့။ပြီးလို့ရှိရင်ခုအကာလအချိန်မှာဘယ်လောက်ထိချိုးဖောက်ခံရလဲဆိုတဲ့အကြောင်းအရာတွေရှိနိုင်တယ်။နောက်တစ်ချိန်မှာဒါတွေကဘယ်လောက်ထိအကျုံးဝင်အရေးပါလာမလဲပေါ့။အကျုံးဝင်အရေးပါလာတဲ့အချိန်မှာကျွန်တော်တို့ကဘာတွေကြိုးပြီးပြင်ဆင်ဖို့လုပ်လဲဆိုတဲ့အကြောင်းအရာတွေနဲ့ဒီစဉ်းစားမှုတွေတော့ကျွန်တော်တို့နားလည်တာပဲဖြစ်တယ်ပေါ့အဲ့တော့ကျွန်တော်အနေနဲ့တော့ပထမဆုံးဟိုဘတူကွဲပြားမှုတွေနဲ့စုစည်းပြီးတော့ရေးကြစွာနေထိုင်မှုတွေအတွက်ကိုရေးပါရရတဲ့ဒီ consumer နဲ့ပတ်သက်တဲ့အကြောင်းအရာတွေကျွန်တော်တို့လူလောကအခြေအနေမှာနေ့စဉ်လှုပ်ရှားရုံးကန်နေတဲ့အခြေအနေမှာရန်ကုန်ရေးပါတဲ့အခြေအနေကရှိခဲ့ဆိုတာကတော့ကျွန်တော်ဟိုအခွင့်အရေးနဲ့ပေါ့ဒီလောက်တော့ပြောချင်တယ်ပေါ့နောက်ထပ်ကြလို့ရှိရင်တက်ပြီးပြောဖို့ရှိပါတယ်လို့ပေါ့ဟုတ်ကဲ့ပါဆရာဟုတ်ဟာဆနာ right အကြောင်းကိုဆရာကဟိုရှိမှမိတ်ဆက်နေနေပြောသွားတယ်ပေါ့နော်ပြောသွားတယ်အဲ့ဒီမှာမှဟိုကျွန်တော်ကတော့ဒီ rice နဲ့ပတ်သက်ပြီးတော့ဒီလာမဲ့အနာဂတ်မှာကြုံတွေ့လာနိုင်ရကြုံတွေ့လာနိုင်နေပေါ့လေဒီအခက်ခဲတွေဟိုစိန်ခေါ်မှုတွေပြီးဖြစ်ရှိနိုင်တဲ့နီလန်းနေတဲ့ကတချို့ကိုကျွန်တော်ကနည်းနည်းစပီးဆွေးနွေးပြီးမယ်ပေါ့စပီးဆွေးနွေးတော့မယ်အဓိကဟာဘာလဲဆိုတော့right လို့ပြောလိုက်ရင်အခွင့်အရေးပေါ့လူခွင့်ရေးလို့လူတိုင်းကတော့လူတိုင်းအောင်မေးရင်တော့တိတယ်ဆိုပြီးတော့ခေါင်းငင်းကြလိမ့်မယ်ဟိုတိတယ်ဆိုပြီးပြောကြလိမ့်မယ်ပေါ့ဒါပေမဲ့ဟိုလူခွင့်ရေးဆိုတာကိုဘာလဲလို့ဘာကြောင့်အရေးကြီးတာလဲဆိုပြီးတော့ဟို
ိုလေးလာတွေးဖို့ကြတော့ဟိုလူတိုင်းကတော့မတွေးမိကြဘူးပေါ့မတွေးမိကြဘူးဟိုဒါပေမဲ့ဟိုဒီလူသားတယောက်ဒီလူအတိုင်းဝန်တစ်ခုလူသားတယောက်ရဲ့အခွင့်အရေးဒီလူအတိုင်းဝန်တစ်ခုရဲ့အခွင့်အရေးပေါ့အဲအဲ့လိုမျိုးတရားမျှတရေးငြိမ်းချမ်းရေးစတဲ့ဒီအရာအလုံးပေါ့ဒီအယုတ်အယုတ်အလက်အမျက်မရွေးပေါ့အဲဒီဒန်းလူညီများမှုရဖို့အတွက်ကဟိုလူခွင့်ရလဲအရေးကြီးတဲ့အခန်းကဏ္ဍတစ်ခုကနေပါဝင်နေပေါ့ပါဝင်နေတယ်အာအဲ့လိုပဲဒီ UDH ရှာစာတန်းပေါ့UDH ရှာစာတန်းကို1948မှာ1948ဒီဇင်ဘာ10မှာသူကစတင်ပြီးတော့ပြဋ္ဌာန်းခဲ့တယ်အာဒါပေမဲ့အဲ့ဒီ UDH ရှာစာတန်းကိုအဲကျွန်တော်တို့မြန်မာနိုင်ငံကလည်းအာဟိုလက်မှတ်ရေးထိုးထားတဲ့နိုင်ငံတွေထဲမှာကျွန်တော်နိုင်ငံလည်းအပါဝင်ဖြစ်တယ်ပေါ့လေပါဝင်ဖြစ်တယ်အာဒါပေမဲ့လူခွင့်ရေးလို့ဆိုလိုက်တယ်ဆိုရင်ဟိုကျွန်တော်တို့ကအများကြီးရှိရပေါ့လေဥမာအပညာရေးပေါ့အပညာရေးကျန်းမာရေးအစာဝင့်နေရေးဟာအစာရှိသဖြင့်ဒီအခြေခံလိုအပ်ချက်ဒီပြီးတော့ဒီအဓိကကြားတဲ့ဒီလွတ်လပ်စွာထုတ်ဖို့ပြောဆိုခွင့်ဒီလွတ်လပ်စွာယုံကြည်ကိုးကွယ်ခွင့်ဒီလွတ်လပ်စွာစုယုံခွင့်ဒီပြီးတော့ဒီရွှေ့ပြောင်းလွတ်လပ်စွာရွှေ့ပြောင်းနေထိုင်ခွင့်ဒီပြီးရင်ဒီ LGBT right ဒီဟာမတန်ဆွမ်း right ဒီပြီးရင်ဒီလူမျိုးစုကဲ့သို့တော့ဒီလူနည်းစုအခွင့်အရေးတွေပေါ့အဲ့ဒါအပြင်ဟိုဒီလူတဦးတယောက်ချင်းစီကရထိုက်တဲ့ရတင်ရထိုက်တဲ့အခွင့်အရေးတွေလည်းဟိုပြဋ္ဌာန်းထားရတဲ့အတွက်ဒါဟိုမရှိမဖြစ်ကိုဟိုလိုအပ်တဲ့အခွင့်အရေးတွေပေါ့အခွင့်အရေးတွေဖြစ်တယ်ဟိုဒါပေမဲ့ဟိုဒီအခွင့်အရေးပေါ့နော်အခွင့်အရေးလူအခွင့်အရေးကိုတော့လူတိုင်းကနေပြီးတော့ဟိုတူးနေကြကြပြောနေကြတယ်ဗျာလူတိုင်းပတ်သက်တယ်မှာလူအခွင့်အရေးငါအခွင့်အရေးဆုံးရှုံးနေတယ်အဲအလူခွင့်ရမရရှိဘူးဒါမျိုးတော့ဟိုပါစပ်ဖျားနေမချဘဲနဲ့တွင်းကြဲကြဲဟိုအတုံးပြုတ်နေကြတယ်ဒါပေမဲ့ဟိုဝမ်းနေစရာကောင်းတဲ့အခုကကြတော့ဟိုလူခွင့်ရရဲ့အခြေခံသဘောတရားတွေကဟိုလူတိုင်းပေါ်မှာတတ်ရောက်မှုမရှိဘူးပေါ့အဲ့ဒီစကလုံးတွေကိုတော့ကျွန်တော်တို့တွေသုံးဆွဲနေကြတယ်ဒါပေမဲ့ဒီရဲ့သဘောတရားတွေဒီရဲ့အခွင့်အရေးတွေကလူတိုင်းပေါ်မှာတတ်ရောက်မှုရှိမနေတာကအရန်ကိုဟိုဝမ်းနေစရာကောင်းတယ်ပေါ့ဒါပေမဲ့ဟိုအဲ့လိုထိရောက်မှုတွေတက်ရောက်မှုတွေမရှိတဲ့ဂျားတဲ့ဟိုမှာဟိုကျွန်တော်တို့တွေဘာလို့ဒီချိန်ထိဒီလူခွင့်ကိုတွင်ကျပြောနေရလဲဘာလို့ရအောင်လုပ်နေကြရလဲအဓိကကဘာလို့လုပ်နေကြလဲဆိုတော့ဒီလူခွင့်ရေးတွေဟာဒီလူတူတယောက်ချင်းစီပုံမှာကျွန်တော်တို့ရဲ့နိုင်ငံသားတယောက်ချင်းစီရဲ့အပေါ်မှာဒီခွင့်ရေးတွေမရမရှိဟိုမရမရှိမရှင်ပေါ့လေရရှိသည့်အထိပေါ့ရရှိသည့်အထိကျွန်တော်တို့ကဟိုဒီအချက်ကိုကင်ဆယ်ပြီးတော့ရက်တည်နေရမှာပဲဖြစ်တယ်ဟုတ်အာဒီလူခွင့်ကြီးညာဌာနထဲမှာမှာဒီဟိုအပိုက်30ထဲမှာမှာဟိုအပိုက်26ဖြစ်တဲ့ဥမာကျွန်တော်ဥမာပြချင်တာထင်သာမင်းသာရှိအောင်ဆိုရင်ကျွန်တော်ဟိုဒီပညာရေးကဏ္ဍနဲ့လည်းကျွန်တော်ကနှီးဆက်တယ်လူငယ်လည်းဖြစ်တယ်ဆိုတော့ပညာရေးကဏ္ဍနဲ့အဥပမာလေးတစ်ခုပြောချင်တယ်ပေါ့ဘာလို့ဆိုဟိုလူတိုင်းပညာသင်ယူနိုင်ခွင့်ရှိတယ်လို့ဟာလူခွင့်ကြီးညာဌာနရဲ့အပိုက်26မှာဖော်ပြထားတယ်အာမူလာနဲ့ဒီအခြေခံအစဉ်တိုင်းများမှာပညာသင်ကြားရေးအခမဲ့ဖြစ်တယ်လို့ဆိုထားတယ်ပေါ့နော်ဆိုတာလေအဲ့လိုပဲဟိုကျွန်တော်မြန်မာနိုင်ငံပေါ့မြန်မာနိုင်ငံကဒီဟိုဟိုလက်ရှိ2021ဟိုအာဏာမသိခင်ကာလအထိပေါ့ဟိုမြန်မာနိုင်ငံကဟိုဖွံ့ဖြိုးတဲ့နိုင်ငံဖြစ်ပြီးဖွံ့ဖြိုးမှုတွေကိုစတင်ပြီးတော့အစပြုပြီးလှုပ်ဆောင်နေတဲ့နိုင်ငံဖြစ်ရက်တည်နေလို့ပြောလို့ရတယ်ပေါ့အဲပြောလို့ရတယ်အဲ့ဒီအဲ့လမ်းကိုရှောက်လန်းနေရပေါ့ဒါပေမဲ့ဖွံ့ဖြိုးတဲ့နိုင်ငံတွေထဲမှာကျွန်တော်တို့အဓိကပြောမယ်ဆိုရင်ဟိုအတိအရှိကံလူရန်သားပေါ့ဒီစင်ယောနာမသူလူရန်သားတွေကလည်းဟိုမပါမဖြစ်အဓိကပြောရမယ်ပြောရမယ်အဲစင်ယမွေးတည်မှုတန်တွေကိုခံစားနေရတဲ့ဟိုလူတွေအတွက်ကဟိုလူတိုင်းပညာသင်ကြားဝင်ရသည်ဆိုတဲ့အခြားသူတို့အတွက်ကတော့ဒါဟိုရည်စရာတစ်ခုဝင်ဖြစ်နေတာပေါ့လေဟိုရည်စရာတစ်ခုဝင်ဖြစ်နေရဲ့သူတို့လက်လန်းမမီတဲ့အရာဖြစ်နေပေါ့အဲဒါပေမဲ့အဲအဲ့ချိန်မှာကျွန်နိုင်ငံရဲ့အစိုးရကလည်းမလုပ်ပေးလဲဆိုတော့ဒီဟိုပညာသင်ကြားကွန်းပေါ့နော်ဟိုအခမဲ့ပညာရေးပေါ့အဲ့လိုမျိုးစီစဉ်ပေးတာတော့ရှိတယ်ဒါပေမဲ့အစိုးရကမိတို့ပင်လှုပ်ပေးစေကမူအချိန်တန်ရင်ဒီကလေးတွေကပညာသင်ကြားခွင့်မရဘဲနဲ့ဥပမာအလမ်းမေးမှာဒီအထားပါတော့ပလုံကောက်တာတို့သူ့ရဲ့ငကိုရှင်းဆွဲအလုပ်ပေါ့အဲ့လိုဟာမျိုးတွေပြီးရင်ဒီတောင်းရင်စားတုတ်တာမျိုးတွေပြန်လှုပ်တာမျိုးတွေပြီးတော့ဟိုဒီကလေးလောက်ကအနေနဲ့ဒီလုပ်ငန်းခွင်တွေမှာဟိုအသုံးချခံနေရတာဒါမျိုးတွေပဲပြန်ဖြစ်သွားကြတာပေါ့ဒီဟိုအစိုးရကဒီအခမဲ့ပညာသင်ကြားခွင့်ရှိရလို့ပြောတာပေါ့လေနောက်ဆုံးတော့ဟိုမိသားစုရဲ့ဟိုဒီစာဝင့်နေနေရှင်လာတဲ့ခါကျရင်ကိုဝန်းနာကိုသာတိဆိုတဲ့အတိုင်းပဲဟိုစားဖို့တောက်ဖို့အတွက်ပင်ခက်ခဲနေကြတဲ့လူတွေဟိုမိဘတွေကိုယ်တိုင်ကမှဟိုဒီပညာသင်တယ်ဆိုတာကိုသူတို့ကဟိုအပိုအလုပ်လို့ညင်ကြတာပေါ့လေညင်ကြတော့ဒီစာသင်ကြားနိုင်ဖို့ဆိုတာကဟိုမိဘကအစဉ်ပြေတမစီ
စီးပွားရေးပေါ့နော်စီးပွားရေးအဆင်ပြေဖို့ဟိုလိုပါလိုမှာပေါ့တကယ်လို့ဟိုစီးပွားရေးအဆင်မပြေဘူးဆိုရင်ဟိုလုပ်ငန်းခွင်ဟိုဒါဒီကလေးတွေပြန်ဝင်ကြရတာပေါ့လေအဲ့တော့ဟိုဒီလိုလုပ်ငန်းခွင်ပြန်ဝင်တဲ့ကလေးတွေကိုလည်းဒီလုပ်ငန်းရှင်တွေကဟိုကလေးလောက်သားလို့မတွေးပဲနဲ့သူတို့ဟာဟိုဒီဟိုလှုပ်အားကဟိုအရှိုးရှောင်နိုင်ရှင်တဲ့သဘောမျိုးနဲ့ဒီကလေးတွေပေါ်မှာခေါင်းပုံဖြတ်ပြီးတော့အလုပ်ပေးလိုက်တာကလည်းဟိုအရန်ကိုရင်မောစရာရင်နာစရာတခုဖြစ်တယ်ပေါ့ဖြစ်တာပဲအဲဒါပေမဲ့ဟိုကျွန်တော်တို့ရဲ့နိုင်ငံရဲ့ဒီကလေးငယ်တွေကဟိုအဲ့လိုအချိန်မှာကျွန်တော်တို့ဒီလိုမျိုးဒီအခြေခံလူရန်းစားတဲ့ကနေပြီးတော့လေကျွန်တော်တို့ဒီထွန်းတောက်လာတဲ့ကျယ်ပွင့်တွေမဖြစ်နိုင်ဘူးလို့ဘယ်သူမှမပြောနိုင်ဘူးလေအဲ့လိုထွန်းတောက်လာမဲ့ကျယ်ပွင့်တစ်ပွင့်ကိုကျွန်တော်တို့ကမြေတောင်မြောက်ပေးရမယ့်စားအခွင့်အရေးတွေအရာပေးရမယ့်စားမှာဟိုအခွင့်အရေးမပေးနိုင်ဘဲနဲ့ကြွေးကြွားသားတဲ့ဟိုဒီအဆိုင်ခဲလေးတွေဖြစ်ပဲကျွန်တော်တို့ကဒီရမှာကျွန်တော်မြင်တွေ့ရတာမှာပေါ့လေမြင်တွေ့ရတာမှာပဲဖြစ်တယ်အဲဒါကအရန်ကိုကလေဟိုကျွန်တော်တို့ဟိုတွေးကြည့်ရင်ဟိုအလန်းဟိုရင်နာစရာကောင်းတယ်ဝမ်းနဲ့စရာအရန်ကောင်းပါဟိုကျွန်တော်တို့ဒီလူခွင့်ရေးလို့ဟိုပြောနေကြတယ်ကျွန်တော်တို့ဒီမှာလည်းပြောတယ်တခြားကျွန်တော်ရဲ့ဒီတခြားပြင်ပမှာလည်းလူခွင့်ရေးလို့တွင်ချက်သုံးနေတယ်ဒါပေမဲ့အခမဲ့ပညာရေးစနစ်ဆိုတာဘာလဲဆိုတာကိုလည်းဟိုမသိရတဲ့လူတွေလည်းရှိတယ်ဟိုဟိုသိရင်လည်းဗျာဟိုအိမ်အတွက်မိသားစုအတွက်ဟိုပညာသင်တာအရေးမကြီးဘူးဒီသူတို့မိသားစုရဲ့ယက်တီရေးအတွက်ဟိုရုန်းကန်မှုပဲဟိုအဓိကလို့မြင်နေဟာလည်းရှိတယ်အဲဟိုဆက်မှုလက်မှုအတွက်ပညာတွေလည်းသူတို့မသိဘူးသိအောင်လုပ်ပေးမဲ့အစိုးရအဖွဲ့အစည်းတွေဒီကလည်းဟိုထင်တာမြင်တာရှိမနေဘူးပြီးတခြားလူမှုအဖွဲ့အစည်းလည်းထင်တာမြင်တာရှိမနေဘူးဟိုလူတိုင်းလက်လန်းမရမယ့်ပညာရေးစနစ်ဟိုဖြစ်မဲ့ဖြစ်တော်လဲဟိုဖြစ်အောင်လို့အစိုးရကဟိုပေးထားပေမဲ့လည်းဟိုလက်လန်းမမိကြဘူးပေါ့ဟိုဒါကြောင့်ဟိုလူတိုင်းပညာသင်ရင်ခွင့်ရှိရဆိုတာကတော့ဒီစင်ရနမသူတွေလူရန်သားတွေအတွက်ကတော့ဟိုထိအောင်မှုတက်ရောက်မှုမရှိဘူးလို့ပြောနိုင်တယ်ပေါ့လေဟိုဒါကလည်းဘာလို့သွားပြီးကျွန်တော်တို့သုံးသပ်လို့ရလဲဆိုတော့ဒီ right တွေကအဓိကလက်တွေ့နဲ့လက်တွေ့မြေပြင်အခြေအနေနဲ့ကိုက်ညီမှုမရှိဘဲနဲ့ဟို on paper ပေါ်မှာပဲလူတွေကအစိုးရတွေအဲတခြားဒီလူခွင့်ရလို့တွင်ကျဲအောင်နေတဲ့လူတွေက on paper ပေါ်မှာပဲသုံးဆွဲနေကြတာများတယ်ပေါ့လေဟိုတကယ်မြေပြင်အခြေအနေနဲ့ကိုက်ညီတဲ့ဟိုအခွင့်အရေးမျိုးကိုပေးနိုင်ရင်ဒီလူအခွင့်အရေးကိုစားသုံးကြမယ်အဲစားသုံးမဲ့လူတွေကလည်းဒီဟိုသူတို့ရဲ့ရပိုင်ဝင်တွေတည်လာမယ်ပို့ပြီးတော့လူခွင့်ဆိုတာဘာလဲဆိုတော့နားလည်လာမယ်ပို့ပြီးတော့လူခွင့်ကိုစားသုံးလာနိုင်တယ်စားသုံးလာနိုင်တယ်စားသုံးလာနိုင်မယ်စားသုံးနိုင်ပြီးတော့ပို့ပြီးနားလည်ရင်ကျွန်တော်ရဲ့ဒီအလုပ်ရမယ့်အလုပ်တွေကလည်းဟိုအစိုးရအတွက်လည်းဒီလူခွင့်ပေးတဲ့စံရင်းဇာတ်လမ်းတွေပို့ပြီးမြင့်တက်လာနိုင်လို့ဒီအခြေခံလူရန်းသားတွေအတွက်ကလည်းပို့ပြီးတော့ဟိုမြန်မာတဲ့ဒီဘဝတကွေ့ကိုအဲသူတို့ရှုကူးပြောင်းနိုင်လိမ့်မယ်လို့ဟိုမြင်တယ်ပေါ့လေမြင်တယ်အဲကြောင့်မို့ဟိုကျွန်တော်တို့ဟိုကျွန်တော်တို့ဒီမှာကဒီအပိုင်း26ပါအချက်လက်တွေကိုအခြေခံပြီးတော့ကျွန်တော်စဉ်းစားမယ်ဆိုရင်ဟိုလူတိုင်းပါဝင်လာအောင်လို့ကျွန်တော်တို့အစားအစိုးရမူဝါဒပေးထားတယ်ဒါပေမဲ့မူဝါဒပေးထားတဲ့ပြင်မှာဒီမူဝါဒနဲ့ကန့်ညီပြီးဟိုမိဘတွေကိုဘယ်လိုပါဝင်လာအောင်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတာမျိုးကိုတခြားစီအိုအေနီလန်းနေတခြားမိဘတွေကိုအပို့ပြီးတော့ advocacy လုပ်လို့ရမယ့်ဟာမျိုးတွေကိုပို့ပြီးစဉ်းစားတင်တယ်ပြီးတော့သူတို့အတွက်လည်းရည်တည်ဖို့အတွက်တခုခုပုံစံမျိုးကိုအစိုးရထောက်ပံ့နေနဲ့လုပ်ပေးတာမျိုးတွေအဲ့မျိုးတွေမိဘနဲ့ကန့်ညီတာမျိုးတွေလုပ်ပေးပြီးတော့ဟိုပြောင်းလဲတင်တယ်ဘာလို့တကယ်လို့မဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ right တွေကဟိုဒီလွတ်လပ်ရပြီကာသာတွေကကျွန်တော်တို့អော်လာခဲ့ပြီမဲ့ဟိုអော်နေတာပဲရှိမယ် on paper ပေါ်မှာပဲရှိမယ်တကယ်မြေပြင်ရှင်နေတဲ့ဟိုမကိုက်ညီဘူးဆိုရင်တော့ဟိုဒါကနောင်လာမဲ့အနာဂတ်မှာလဲကျွန်တော်ဘာမှဟိုဖြစ်လာမှာမဟုတ်ဘူးပေါ့လေအဲအလောက်နဲ့ပဲအာကျွန်တော်ရဲ့ဒီပထမအမေကုန်းကိုအာကျွန်တော်အဆုံးသတ်ပြရစီဟုတ်ပါဆရာကြည့်စုအများကြီးတင်ပါတယ်ဆရာလူခွေကိုချိန်တယ်ပြီးဆရာပြောသွားတဲ့အခွင့်အရေးတွေ right ဒီအများကြီးကိုကျွန်တော်တို့တွေ့လိုက်ရတယ်ပေါ့နော်ဥပမာဆိုလို့ရှိရင်ဒီပါနဲ့ပတ်သက်တာပါမယ် education နဲ့ပတ်သက်တာပါမယ် child right နဲ့ပတ်သက်တာပါမယ်ဒီ LGBT right နဲ့ပတ်သက်တာပါမယ်ဒီ right တွေအများကြီးကိုဆရာဆရာရဲ့ရှုထောင့်အနေနဲ့ပြောသွားတဲ့အတွက်ကျွန်တော်တို့ဒီကလူရဲ့ဆရာကြည့်ဦးတင်ပါတယ်လို့အခုဒီနေ့ပေါ့နော်ကျွန်တော်တို့အဲ့ right တွေကမှကျွန်တော်တို့ consumer right နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုဆက်လက်ပြီးတော့ကျွန်တော်ဘက်ကနေပြီးတော့ဒီကဘက်ကနေပြီးတော့ဆက်လက်ပြီးတော့ဆွေးနွေးသားမယ့်အကြောင်းအရာဖြစ်ပါတယ်လို့ဟိုဆွေးနွေးသားမယ့်အကြောင်းအရာတော့အခုလောလောဆယ်မှာမြန်မာနိုင်ငံမှာ consumer right နဲ့ပတ်သက်ပြီးတော့ဘယ်လောက်ထိရေးပါနေရဆိုတဲ့အကြောင်းအရာတွေပေါ့နော်အဲ့အကြောင်းအရာတွေကမှပုံမှန်ဆိုဒီကဆွေးနွေးခြင်းတဲ့အကြောင်းအရာကတော့လက်တလောဖြစ်ပွားနေတဲ့နိုင်ငံရေးအခြေအကျကာလမှာစားသုံးသူအခွင့်အရေးနဲ့ပတ်သက်ပြီးတော့ပေါ့နော်ပေါ်ဆောင်တဲ့စိတ်ကောမှုတွေကဒါနဲ့ပတ်သက်ပြီးတော့ဒီကနေနေပြီးဆွေးနွေးချင်ပါတယ်လို့ဟိုဆိုတော့အဲဒီချိန်မှာကအားလုံးကြီးရဲ့အတိုင်းပဲဒီမှာနိုင်ငံမှာရှိတဲ့နိုင်ငံရေးအခြေအနေအများကြီးကြောင်းနေပါတယ်အ
အများကြီးပြောင်းလဲသွားတာနဲ့ဒီကျွန်တော်တို့စားသုံးသူတွေရဲ့အခွင့်အရေးတွေအများကြီးနှိမ့်ချသွားတယ်။ဆိုးဆိုးကပထမပိုင်းမှာကျွန်တော်ပြောခဲ့သလိုပဲမနဲ့ဘိုးလေးကနေညအိပ်တဲ့အချိန်ကျွန်တော်တို့ကဒါလေးကိုသုံးပြရတာပေါ့နော်။သုံးပြရတဲ့အချိန်တွေရှိတယ်။စားသုံးသူတွေလို့ပြောလို့ရှိရင်စားတာတောက်တာအပြင်ကျွန်တော်တို့သုံးပြရတဲ့အကြောင်းအရာတွေလည်းအများကြီးရှိတယ်။ကျောင်းရတယ်ညာရှိတဲ့ပုံမှာအဓိကဆိုတော့ပြောတင်တဲ့ကျောင်းရကတော့စားသုံးခွင့်ရတယ်ပေါ့ချိုးဖောက်ခံတဲ့ကျောင်းရညာရှိတယ်ခစ်စနစ်မကောင်းတဲ့အချိန်မှာဘာတွေဖြစ်သွားတယ်ဆိုတော့အရင်တော့ခစ်စနစ်မှာဒီစားသုံးခွင့်နဲ့ပတ်သက်ပြီးခွင့်ရတယ်ညာရှိတယ်တိုင်မှုရတဲ့နေရာတွေရှိတယ်ဘလူးဆက်သွယ်မှုတွေနဲ့တိုင်ကြားလို့ရတယ်ဘလူးပုံစံမျိုးတွေနဲ့ဖော်ပြလို့ရတယ်ဆိုတဲ့ကျောင်းရတွေကတော့ဖလက်ဖောင်းညာရှိတယ်ရှိခဲ့တဲ့အချိန်မှာအဲ့ဒါဒီကောင်ကဒီစက်ပျောက်ဆုံးသွားတယ်နောက်ဆုံးကောင်ကပြောမယ်ဒက်စီတိုင်းမှာကိုပတ်ဆံနဲ့ကိုစီသွားတယ်ကောင်ညနာရှစ်ခေါက်ချိုးတယ်ပေါ့နော်ဘတ်တူလိုပတ်တယ်လို့အော်ပြေငေါက်ခံပြီးပါဆိုင်ကယ်စီပြရတာကားစီပြရတယ်ချင်းတို့တွေစူဝါတော့လည်းချင်းတွေရှိတယ်။ဒါတွေကစားသုံးသူတွေစူဝါကြီးတချို့ပေါက်ခံရတဲ့ကြောင့်လည်းပြောရဖြစ်တယ်။ဒါတွေပြင်နောက်ခုလည်းလူတိုင်းပါဒီဆိုရှယ်မီဒီယာသုံးတယ်အင်တာနက်သုံးတယ်ဒီချိန်မှာမရှိမဖြစ်အင်တာနက်ကအရေးကြီးတယ်။ဟုတ်ပြီအင်တာနက်အရေးကြီးတော့အင်တာနက်နဲ့ပတ်သက်ပြီးကျွန်တော်တို့စားသုံးသူတွေတောက်ချိုးကြီးချိုးပေါက်ခံရတယ်ကျွန်တော်အားတိုင်းပေါ့နော်ဆိုတော့သူတို့ပေးတဲ့သူတို့ပေးတဲ့လိုလက်မှုတွေနဲ့ကျွန်တော်တို့ online တွေကို social media တွေသုံးပြနေရတယ်ချိုးပေါက်ကြတယ်ပြည်သားရှိတယ်ပြီးလို့ရှိရင်ဝေကြီးကောက်ကြတယ်ဆိုဘယ်နေရာမှာတိုင်တန်းလို့မရဘူးဘယ်နေရာမှာကျွန်တော်တို့ကြီးလို့ခံရပါတယ်ဆိုတော့ office လို့ပြရတယ် office ကြီး office ပြောဆိုနေတာမှာပို့သွားတဲ့ area တွေမှာကြောက်နေတဲ့ချိန်ကြီးရှိတဲ့အတွက်အခုအချိန်ကလာတော့ consumer right နဲ့ပတ်သက်လို့ဆိုတော့ work နိုင်ငံကြီးချင်းမှာတော့ minus ပြနေတဲ့ကြောင်းရပြီးညာရှိတယ်ပေါ့ဒါကနည်းနည်းလေးပဲရှိတယ်တကယ်တဲ့တစ်ခုချင်းစီတစ်ခုချင်းစီပြောလာတယ်ဆိုလို့တကယ်ကိုဟိုပြင်းသားဆူသွားတဲ့အခြေအနေကိုရောက်နေတဲ့အခြေအနေဖြစ်ပါတယ်ပေါ့နော်အဲ့တော့တော့ကအရန်ရှိသွားလို့ရှိတယ်ဖြစ်စီပါဆိုလို့ဒီကနေ့ကတူဆုံးတော့ဒီလောက်ပဲပထမပိုင်းနဲ့ဒုတိယပိုင်းနဲ့ဆိုရင်ကျန်တဲ့ပိုင်းကိုဆက်လက်ပြီးတော့ဆွေးနွေးဖို့ရှိတယ်ပေါ့တကယ်လို့ moderator အနေနဲ့ဆက်လက်ပြီးဆွေးနွေးဖို့ရှိတယ်ဆိုလို့ဟုတ်ကဲ့ပါဆရာဟုတ်ဆရာကစားသုံးသူကြီးဝင်တဲ့ပတ်သက်ပြီးတော့အနေချင်းပြောသွားတယ်ဆိုတော့ကျွန်တော်လည်းဒီစားသုံးသူကြီးဝင်တဲ့ဒီဟိုတော်လန်ရေးနဲ့ဆက်နွယ်တဲ့ကဏ္ဍလေးကိုဟိုနည်းလောက်ဝေမျှခြင်းလည်းပေါ့လေဒီမှာကကျွန်တော်ဒီဆရာပြောသွားသလိုကျွန်တော်စားသုံးသူကြီးဝင်တဲ့ပတ်သက်ပြီးတော့နည်းနည်းရေပြီးတော့ဒီစစ်တပ်ထုတ်ကုန်အသုံးပြုမှုတွေကိုအသုံးပြုမှုတွေဟာဒီစားသုံးသူကြီးဝင်တဲ့ညီတလားဆိုတာလည်းကျွန်တော်အချက်နှချက်ကိုထားပြီးတော့အထူးချုပ်လေးနည်းနည်းဆွေးနွေးသွားပါမယ်။ဟိုစားသုံးသူကြီးဝင်ဆိုတာကဟိုစားသုံးသူတွေအနေနဲ့ဟိုမှာကုန်ပစ္စည်းဒါမှမဟုတ်အစားအသောက်ဒီဝန်ဆောင်မှုတွေကိုဟိုဒီဝယ်ယူသုံးဆွဲတဲ့အခါမှာဒီလူတွေရဲ့အပြုမှုတွေအလုပ်ရက်တွေကိုဟိုလမ်းညွှန်ပေးတဲ့ဟိုဒီဟိုဘာလို့ဒီကိုကျင်တရားဆိုင်ရာစီမင်းစည်းကမ်းစံနှုန်းတွေလို့ဟိုတက်မှတ်လို့ရတယ်ပေါ့နော်ဆန်ဟိုစံနှုန်းတွေဖြစ်တယ်ပေါ့ဒါပေမဲ့ဟိုဒီစားသုံးသူတွေအနေနဲ့ဒီကုန်ပစ္စည်းဒါမှမဟုတ်ရင်ဒီဒါပေါ့ဝန်ဆောင်မှုပေါ့ဝန်ဆောင်မှုတွေကိုဒီဟိုသူတို့ရဲ့အခွင့်အရေးရပါလေလွတ်လပ်စွာရွေးချယ်ဝယ်ယူအသုံးပြုခွင့်ရှိရဆိုပေမဲ့လည်းဟိုသူတို့ကျွန်တော်တို့ဝယ်ယူသုံးဆွဲလိုက်တဲ့အသုံးပြုခြင်းကြောင့်ရရှိလာတဲ့ဒီအကျိုးတရားတွေပေါ့လေအကျိုးတရားတွေကဟိုဒီတဘာဝပဝင်းကြီးကိုပေါ်ကိုတော်၎င်းဒါမို့ဒီလူသားအရင်းမြစ်ကိုတော်၎င်းဟိုဓာတ်ရိုက်သုံးဖို့ဒါမို့တော်ဝိုက်တော်နီးနေဖြစ်စီဟိုတခုခုကိုထိခိုက်လာမဲ့ဟိုရလက်တွေဟိုမဖြစ်သင့်ဘူးမဖြစ်သင့်ဘူးဟိုဒီအချက်ကဟိုဒီလူဖွဲ့စည်းမှာဒါကျွန်တော်တို့အဓိကကြတယ်ဟိုလိုက်နာတင်တယ်ဟိုအခြေခံစားသုံးသူကျင်ဝဲတခုဖြစ်တယ်လို့ကျွန်တော်မြင်တယ်ဟိုစားသုံးသူဒီပြည်သူတွေအနေနဲ့လည်းဟိုစားသုံးသူအခွင့်အရေးဟိုရှေ့ချက်ရှိရပေါ့စားသုံးအခွင့်အရေးရှေ့ချက်ရှိရအနက်မှာဟိုတစ်ချက်ဖြစ်တဲ့ဒီလွတ်လပ်စွာရွေးချယ်ပိုင်ခွင့်ပေါ့ဟိုဒီ right to choice right to choice ဆိုတဲ့ဒီစားသုံးသူအခွင့်အရေးကိုဟိုဒီစားသုံးသူကအပြည့်အဝရရှိမယ်လို့ဆိုတော့ညာလဲပဲဟိုကျွန်တော်တို့ဝယ်ယူရွေးချယ်သုံးဆွဲလိုက်တဲ့ဒီထုတ်ကုန်ပစ္စည်းတွေရဲ့ဟိုဒီဘဏ္ဍာငွေအရင်းမြစ်ကဟိုပြည်သူတွေရဲ့အသက်အိုးအိမ်ကိုထိခိုက်စေမဲ့လောက်ရက်တွေမဖြစ်ဖို့ဟာဟိုလွန်စွာရေးကြည့်ရဟိုလွန်စွာရေးကြည့်ရဟိုစားသုံးသူတွေအနေနဲ့ဟိုမိမိတို့ဟိုဝယ်ယူအသုံးပြုမှုကြောင့်ပြည်သူတွေသွေးမြေကြဖို့ဟိုမဖြစ်စေသင့်ဘူးပေါ့မဖြစ်စေသင့်ဘူးဒါကြောင့်မို့ဒီစားသုံးသူတွေကသူတို့ဝယ်ယူအသုံးပြုမှုဟာဒီပြည်သူတွေကိုပြန်ပြီးတော့တတ်တဲ့လက်နက်မဖြစ်ဖို့အတွက်ကို
ဟိုခယူဆိုင်တင်တယ်ခယူဆိုင်တင်တယ်အာဒီလွတ်လပ်မှုတရားမျှတမှုတွေကိုပြတ်သုံးစီမဲ့ဟိုအာဏာရှင်စနစ်ကိုအမြင့်တွယ်ဖို့အတွက်ကိုဒီကျွန်တော်တို့ဒီစက်တထုတ်ကုန်တွေစားပြီးတော့သုံးဆွဲပြီးတော့ဟိုအမြင့်တွယ်ဖို့အတွက်ကိုမဖြစ်စေသင့်ဘူးအာမပေးသင့်ဘူးပေါ့အဲနောက်တစ်ချက်ကကြတော့ဒီစက်တထုတ်ကုန်အသုံးပြုမှုဟာစားသုံးသူကျင်းဝင်းနဲ့ညီတလားဆိုတဲ့အချက်ပေါ့လေဟိုအာဏာရှင်တွေကဒီစစ်အာဏာရှင်ပေါ့နော်အာဏာရှင်တွေကဒီပြည်သူနဲ့ဒီပြည်သူဗန္ဒငွေတွေကိုသူတို့ကဒီနှစ်ပေါင်းများစွာသူတို့ကအမျက်ထုတ်ဒီအပေါ်မှာဂုတ်သွေးဆုပ်ခဲ့ကြတယ်ဂုတ်သွေးဆုပ်ခဲ့ကြတယ်ပြီးတော့ဒီစစ်အာဏာရှင်တတိုင်းနဲ့သူဒီသူတို့ရဲ့မိသားစုဝင်တွေဆွေမျိုးတွေကကြတော့ပြည်သူရဲ့ဗန္ဒတွေကိုပြည်သူရဲ့ငွေတွေကိုမတရားရယူပိုင်ဆိုင်ထားပြီးတော့ပြည်သူဗန္ဒငွေတွေကိုအလွဲသုံးစားလုပ်ပြီးတော့သူတို့ရဲ့ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေကိုရယူပိုင်ဆိုင်ပြီးတော့လုတ်ကင်နေကြတယ်လုတ်ကင်နေကြတယ်အဲ့ဒီလုပ်ငန်းကနေရရှိလာတဲ့မြက်ငွေတွေကနေပြီးတော့မြက်ငွေတွေနဲ့ပဲပြန်ပြီးတော့ပြည်သူတွေပေါ်မှာအနိုင်ကျင့်ပိုကြရက်ဆက်မှုတွေပြည်သူတွေကိုမတရားညှဉ်းဆဲတပ်ဖြတ်နှိပ်စက်မှုတွေအဲ့လိုလုပ်ချက်များစွာတွေကိုသူတို့ကအကြမ်းဖက်ကျူးလွန်နေကျူးလွန်နေလျက်ရှိတယ်ကျူးလွန်နေတယ်အပြင်ကိုဟိုပြည်သူတွေအပေါ်မှာလူခွင့်ရှိုးဖောက်မှုတွေကိုလည်းပြင်ပြင်းထန်ထန်အချက်မရှိပြုလုပ်တယ်ပြုလုပ်တယ်ပြုလုပ်နေသေးပဲဒါကြောင့်မို့ပြည်သူလူထုကလည်းဒီအကြမ်းဖက်မှုမျိုးစုံကျူးလွန်နေတဲ့စစ်တပ်နဲ့ဒီသူတို့ကိုပံ့ပိုးဆောင်ရွက်နေတဲ့ဒီစီးပွားရေးလုပ်ငန်းတွေသူတို့ဆောင်ရွက်နေတဲ့စီးပွားရေးလုပ်ငန်းတွေကိုကျွန်တော်တို့ကဝယ်ယူသုံးဆွဲမယ်ဆိုရင်သူတို့ကိုကျွန်တော်တို့ကအားပေးအမြောက်ပြုရာကိုရောက်မဲ့အပြင်ကိုကျွန်တော်တို့သူတို့ကျူးလွန်နေတဲ့လုပ်ရက်တွေအပေါ်မှာလည်းဟိုကျွန်တော်တို့ကပို့ပြီးထောက်ပံ့ပေးသလိုရှင်းပြောရင်ဗျာကျွန်တော်တို့ကိုယ့်ကိုပြစ်မဲ့ကြီးစံကိုကိုပြန်ဝယ်နေတယ်လို့မျိုးဖြစ်တယ်ဗျာဖြစ်နေတယ်ဒီဟာကိုစားသုံးသူတွေကသတိပြုမိဖို့အဲဟိုသတိထားဖို့လို့ပဲဗျာဟိုစစ်တပ်ထုတ်ကုန်တွေကိုဝယ်ယူအသုံးပြုတာတို့ဒီစစ်တပ်နဲ့ဆက်နွယ်တဲ့စီးပွားရေးလုပ်ငန်းတွေကိုမှပါဝင်ဆောင်ရွက်ရှင်းတာကျွန်တော်တို့ဒီစားသုံးသူတွေအနေနဲ့ဒါဟိုလိုက်နာကျင့်သုံးရမယ်ဟိုစားသုံးသူကျင့်ဝင်တဲ့မကိုက်ညီတဲ့အပြင်ဟိုကျွန်တော်တို့လူသားတွေရဲ့အခြေခံရပိုင်ခွင့်ဖြစ်တဲ့ဟိုလူခွင့်ရေးတွေစံနှုန်းစံတန်မှုတွေကိုဒါရှိုးဖောက်အားပေးရရောက်တယ်ဒါကြောင့်မလို့စစ်တပ်ရဲ့ထုတ်ကုန်တွေစီးပွားရေးလုပ်ငန်းတွေကိုကျွန်တော်တို့ပြည်သူတွေကမတုံးဆွဲပဲနဲ့ကိုယ့်ကိုပြန်တတ်တဲ့ကြည်စံကိုကိုယ်ပြန်မဝယ်မိစေဘူးကျွန်တော်တို့တညီတညွတ်တည်းစုပေါင်းပြီးတော့တပိတ်မောက်ချောင်ကျင်ဖို့အတွက်ဟိုအထူးအရေးကြီးကြောင်းအဲကျွန်တော်ဒီနေရာနေပြီးတော့တိုက်တွန်းလိုက်ရပါတယ်လို့ပြောကြရင်းနေပဲကျွန်တော်ရဲ့အဲဒီဆွေးနွေးမှုခန္ဓာကိုခਿੱတပြန်နာပါရစေဟိုအစည်းအဝေးတက်ပါတယ်လို့ဆရာဟွာလေးကိုနောက်ကောင်းစင်နဲ့ပတ်သက်ပြီးတော့နောက်ကျွန်တော်တို့စုနေမဲ့ကောင်းစင်နဲ့ပတ်သက်ပြီးစိတ်ဆက်ပြီးတော့ပြောသွားတဲ့အကြောင်းအရာတွေကိုတွေ့ရတယ်ပေါ့အဲ့ဒါပါလဲဆိုတော့ဆိုရှယ်ကိုဟီရှင်းကိုဟီရှင်းပီးစ်ပေါ့နော်ကျွန်တော်တို့ကအဲဆိုရှယ်ကိုဟီရှင်းကိုကျွန်တော်တို့ကျွန်တော်တက်တလောက်ကိုဘာသာပြန်ကြည့်မယ်ဆိုရင်လူမှုသာသနာဖြစ်ဖို့ကိုကျွန်တော်တို့ပြောမယ်ပေါ့နော်လူမှုသာသနာဖြစ်ဖို့မှာငြိမ်းချမ်းနဲ့ငြိမ်းချမ်းရေးနဲ့ဘယ်လောက်ထိကျွန်တော်တို့ဒီ consumer right ကကျွန်တော်ငြိမ်းချမ်းကိုဘယ်လောက်ထိချိုးဖောက်နေတယ်ဘယ်လောက်ထိသွားနေတယ်ဆိုတဲ့အကြောင်းအရာတွေကိုကိုဆရာပြောသွားတဲ့အကြောင်းမှာပါတယ်။ဥပမာထားလို့ချင်းတချို့ထုတ်ကုန်ပစ္စည်းတွေကကိုယ့်ကိုပြန်တက်မဲ့အခြေခံတွေဝယ်နေတယ်ဆိုတဲ့အခြေအနေမျိုးတွေဖြစ်တာဆိုတဲ့အားဖြင့်ပေါ့နော်။အဲ့တော့ကျွန်တော်တို့ရွေးချယ်လိုက်တဲ့စားသုံးသူတွေရွေးချယ်လိုက်တဲ့အကြောင်းအရာတွေကငေးကြေးကိုသွားတာလား prepaid card ကိုသွားနေတာလားဆိုတဲ့အကြောင်းအရာတွေကိုဆရာပြောသွားတယ်လို့ကျွန်တော်မြင်နေတယ်ပေါ့နော်။ဟောဒီနာဖြစ်တဲ့အကြောင်းနောက်ကောင်းတဲ့လည်းချိန်ဆမှုရှိတဲ့အတွက်ဆရာကိုကြည့်လို့တင်တယ်လို့ပါဆိုကျွန်တော်တို့ပြောချင်ပါတယ်လို့။အဲ့တော့ social cohesion မှာဆိုလို့ရှိရင်တော့ကျွန်တော်တို့လူမှုသာသနာဖြစ်မှာဆိုလို့ရှိရင်အတူကွဲပြားတဲ့အကြောင်းအရာတွေဖြစ်တယ်အများကြီးရှိတယ်ပေါ့နော်အဲ့ဒီထဲမှာမှအခွင့်အရေးနဲ့ပတ်သက်ပြီးတော့ဒါဒီကိုဘလို့ငြိမ်းချမ်းကိုသွားမလဲဆိုတဲ့အကြောင်းအရာမျိုးတွေကိုကျွန်တော်တို့လိုဆက်ပြီးဆွေးနွေးသွားဖို့အကြောင်းအရာရှိတယ်ပေါ့အဲ့တော့ဟိုသူတို့ထုတ်ကုန်ပစ္စည်းတွေကတော့ငြိမ်းချမ်းရေးအတွက်ဟုတ်ပဲနဲ့ပရိပက္ခတ်ကိုပေါ်ဆောင်နေတဲ့ဝိချက်မှုတွေဖြစ်သွားနိုင်တယ်ဆိုတဲ့အကြောင်းအရာမျိုးတွေရှိနေတာမျိုးတွေဖြစ်တယ်ပေါ့ဒါပေမဲ့ဒီချိန်မှာမြန်မာနိုင်ငံရဲ့အခွင့်အရေးဖြစ်နေတဲ့အကြောင်းအရာတွေကယူချက်မှုကယူချက်ပိုင်းကိုအနေနဲ့ကြည့်လို့ရှိတယ်။ဥပမာဆိုရင်အကြောင်းမျိုးမျိုးကြောင့်နေပြည်တော်ကိုနေတဲ့နေရာမဟုတ်ဘဲနဲ့တခြားနေပြည်တော်တွေမှာရောက်နေတဲ့လူတွေကဒါတွေကအရင်ကစိတ်ကုန်မှုကြီးနေဖြစ်တယ်ပေါ့။ဒါတွေကကိုယ်ပရိပက္ခတ်ကိုသွားနေတဲ့ဆိုတဲ့အကြောင်းအရာတွေဖြစ်နေတယ်။လက်တတော်မှာကိုယ့်ရဲ့အသက်ရှင်နေထိုင်မှုတွေကိုယ့်ရဲ့လုံခြုံမှုတွေအထည်သင်စဉ်းစားပြီးတော့အချို့ဟာတွေကမတုံ့ပြန်ပဲနဲ့တုံ့လိုက်ရတယ်အခြေအနေရှိတယ်ပေါ့။အဲ့ဒါကတော့အကြောင်းအကြောင်းကြောင့် YouTube ပိုင်းကနေလဲအောင်ရှင်းအောင်ထုတ်ထားတဲ့အကြောင်းအရာတွေကြောင့်မလို့ဒီဖြစ်နေတဲ့အကြောင်းအရာမျိုးတွေဖြစ်တယ်ပေါ့။အဲ့တော့ကျွန်တော်တို့ကအဲဒီလူမှုသာသနာဖြစ်မှုမှာကျွန်တော်တို့ရဲ့ငြိမ်းချမ်းရေးကိုအဓိက
သွားဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ဒီစားသုံးတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့အခွင့်အရေးတွေကဘယ်လောက်ထိနစ်နာနေလဲဆုံးရှုံးနေလဲပေါ့နော်ဆိုလို့ရှိရင်ဘယ်လောက်ထိကျွန်တော်တို့အတွက်အရေးပါနေတယ်ဆိုလို့ရှိရင်အရေးပါမှုကတော့အများကြီးကျွန်တော်တို့ပြောလို့ရတယ်ပေါ့ဘာဖြစ်လို့လို့ဆိုတော့ကျွန်တော်တို့နေ့စဉ်အများပုံမှန်ဖြတ်သန်းသွားတာလောက်တိုင်းနေတာရှင်းတတ်နေတဲ့အကြောင်းအရာတွေမှာဒီစားသုံးတွေရဲ့အခွင့်အရေးနဲ့ပတ်သက်ပြီးတော့ချူပောက်ခံတဲ့အကြောင်းအရာတွေကရှိရပြောရတယ်ဆိုတော့အများကြီးရှိနေရတယ်ဖြစ်တော့အဲ့လိုအများကြီးရှိနေတာဒီဆူဆဲကူကြီးရှိမှုသွားဖို့အတွက်ဆိုလို့ရှိရင်လူမှုသဟာစာတာဖြစ်မှုဆိုလို့ရှိရင်စားသုံးတွေခွေရတဲ့ပတ်သက်ပြီးတော့လှုပ်ဆောင်ပြီးတဲ့အကြောင်းအရာတွေထောက်ပံ့ပေးတဲ့အကြောင်းအရာတွေယူရစ်ချက်ပိုင်းတွေအများကြီးရှိနေတဲ့ကာလဆိုတာဒါပြဿနာမဟုတ်ပါဘူးဒီလိုအခြေအနေမှာအလုံးစုံကိုစားဆုံးနေတဲ့အခြေအနေမှာအေဂျင်ကိုဝါဘူးဆိုတာကတော့တကယ်ပို့တော့အနံ့ပွားဝင်နေတဲ့အခြေအနေ။အပြင်မဲ့လို့အနံ့ပွားနေတာဒီကကျွန်တော်ကဒီတိုင်းနဲ့ထားမှလားဆိုတော့ဒီတိုင်းထားလို့မရတဲ့အခြေအနေရှိတယ်။တက်နိုင်တာကျွန်တော်တို့လုပ်တိုင်ရမယ်။ကျွန်တော်တို့ချိတ်ဆက်ရမယ်။ပညာပြီးလို့မနေလုပ်နေတယ်တော့။ဖတ်ထားပါတော့ဒီချိန်မှာလူကိုယ်တိုင်ဖတ်ပညာပြီးလို့မရရင်တော့ social media ပညာပြီးတာလို့တောင်းဖို့လို့ချိန်နေဒီဆက်ရကိုပဲကိုယ်နဲ့နှိဆက်ရတဲ့ပြောလို့ရတဲ့အခြေအနေမျိုးတွေမှာမရရအောင်ပြောတာမျိုးတွေမှာတော့အဲဟိုခုရှိမှတခုခုဟိုချူပြီးစားသုံးနေပတ်သက်ပြီးခွေးချုပ်ောက်ကနေအကြောင်းပြောဆိုလို့ဒီလမ်းမားနေတာမျိုးစကားလေးဘာမှဟိုသိတော့ပြန်မနေအကြောင်းပြောတဲ့တယ်ဟောအဲ့ထားပြောပြီးတော့သူ့အကြံပေးလိုက်တာမျိုးဆိုတော့အကြောင်းပြောတာအနေအများကြီးမကြည့်ရဘူးတကယ်လို့ပြောတဲ့အခြေအနေဖြစ်နေတယ်ပေါ့အဲ့တော့ဒီဆိုရှယ်ပူရှင်ကိုသွားတဲ့အချိန်မှာညီငယ်ရအကြိမ်ကြီးတဲ့ဖြစ်တဲ့စားသုံးမှုကိုချုပ်ောက်ခံတဲ့အကြောင်းအရာများရှိတယ်။ဒီတိုင်းဘာလို့လဲဆိုတော့အားဖြင့်ပုံပုံကြီးတွေနဲ့ CSU တွေနဲ့အဖွဲ့အစည်းတွေအနေနဲ့တက်နိုင်တဲ့ပတ်ကံတွေလှုပ်ဆောင်မှုများတယ်။ချိပါချုပ်ောက်ခံတဲ့အကြောင်းများတယ်။ဒါကဘာလို့လဲ။ဒီချက်မှုတွေကိုကျင့်ကြံသွားအောင်လုပ်တာလည်းတန်ပြီးသားရဲ့ချိန်ပြီးတဲ့ဘာမှဘယ်လိုဘယ်လိုသာမလုပ်တာကျွန်တော်လုပ်စားရတဲ့ချိန်ပြီးတိုင်းရက်နေလို့ဟိုရောက်နေတဲ့အချိန်ရှိနေတယ်ဗျာ။အားအရင်ကလို့ဆောင်တော့ဘူးလေပေါ်ဆောင်တော့ဘူးလို့အဲ့ဒီ social media လို့လို့ရတယ်လို့ online လို့လို့ရတယ်ကိုယ်နဲ့ဆက်ရတယ်လို့လို့ရတယ်ဆိုတော့ဆရာပြောသွားတယ်ပေါ့ဘာလို့ဘလုံးတော့ပဲကိစ္စတွေပါတယ်ဆင်းရဲတဲ့ကိစ္စတွေပါတယ်ပညာရေးနဲ့ပတ်သက်ပြီးချူပေါက်ခံတဲ့ကိစ္စဒါတွေကကိုယ်တန်းတန်းမပြတ်ဘူးပတ်ဝန်းကျင်မှာရှိနေကြတာကျွန်တော်ပြောနိုင်ရမယ်ဒီလမ်းပြပြနိုင်ရမယ်ဆိုတဲ့အကြောင်းရတဲ့အပြီးချင်းချင်းလေးတဲ့ဒီမှာကျွန်တော်တို့ကဒီလိုအနည်းငုံတို့ပေါင်းပြီးမှဒီကျင်းရေးကိုပေါ်ဆောင်တဲ့နေရာမှာကျွန်တော်စားသုံးမှုတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ပေါ်ဆောင်လို့ရတဲ့အချိန်တွေကအားရိုင်းကြီးတဲ့အချိန်ကျွန်တော်တို့ကလည်းဆက်ပြီးတော့လုပ်သွားဖို့လိုအပ်တယ်။ဒါဆက်ပြီးတော့လုပ်သွားဖို့ပေါ်ဆောင်ဖို့လိုအပ်တယ်။ချိန်ဆက်ဖို့လိုဖို့လိုအပ်တယ်နော်။ဒါဆိုတော့ဒါကတော့ခုနပြောတဲ့ကျွန်တော်တို့ဒီကာလမှာကျွန်တော်တို့ဘယ်လောက်ထိစားသုံးမှုတွေနဲ့ကျွန်တော်တို့ဘယ်လောက်ထိဒီပါလို့ဆိုတာပတ်သက်တဲ့ဒီအဲဒီနဲ့ကျွန်တော်ပြောသွားတာဖြစ်တယ်ဆိုတော့ဆရာပြောစရာတွေရှိတယ်ဆိုတော့အဲတော့ကျွန်တော်ရဲ့အခြေဘယ်လောက်ပဲပြီးပြီးတော့ဆရာပြောတယ်ဆိုတော့အာဟုတ်ကဲ့ပါဆရာဟုတ်အာဆရာပြောသွားတာလေးလည်းဟိုအချက်လေးတွေလည်းဟိုတော်တော်ပြေဆုံးပါတယ်ဟိုကောင်းပါတယ်ပေါ့နော်ဟိုဒီအဲ social group or cohesion နဲ့ဒီငញ្ញန်ရေးနဲ့ဒီလာရာတွေကိုဆရာသုံးသွားတယ်သုံးသချက်လေးကအာတတော်ကောင်းမွန်ပါတယ်ဟုတ်ပြီးတော့ကျွန်တော်အနေနဲ့ကတော့အခုလက်ရှိနိုင်ငံရေးအခြေအနေပေါ့လေလက်ရှိလက်တလောနိုင်ငံရေးအခြေအနေနဲ့ပတ်သက်ပြီးတော့ဟိုနည်းနည်းဟိုသုံးသချက်လေးဟိုပေါ့နော်ဟိုထောက်ပြချက်လေးတချို့လဲကျွန်တော်နယ်လေးထည့်သွင်းပြီးတော့ပြောကြခြင်းပါတယ်ပေါ့ဟိုကျွန်တော်တို့ဟိုဟာဒီနေရာမှာကျွန်တော်ကြီးလိုက်မယ်ဆိုရင်ရောပါပေါ့အခုလက်ရှိဟိုအာဏာရှင်စန့်ကျင်တော်လှန်ရေးမှာကျွန်တော်တို့ခွဲကြည့်မယ်ဆိုရင်ဟိုနှစ်ခုရှိရပေါ့လေနှစ်နည်းရှိရပေါ့ဒီမြေပြင်သပိတ်မှောက်တာနဲ့မြေပြင်သပိတ်မှောက်တာဆန္ဒဖော်ထုတ်တာပြီးတော့ဒီလိုလက်နက်ကင်တော်လှန်တာပေါ့လေနှစ်နည်းပေါ့အဲ့အရာတွေမှာဒီကျွန်တော်တို့အလိုဟာဒီမှာပြည်သူလူထုရဲ့ဆန္ဒဖြစ်တဲ့ဒီဟို Word of People လို့ခေါ်လို့ရတယ်ပြည်သူလူထုရဲ့ဆန္ဒပေါ့။ဟောကျွန်တော်နိုင်ငံကိုကြီးလိုက်မယ်ဆိုရင်ဟိုပြည်သူလူထုကိုဟိုဘလို့နီးနာနေတယ်ဘလို့နီးစနစ်နဲ့အုပ်ချုပ်နေတယ်လဲဆိုတာကိုကြည့်ပြီးတော့ဟောဒီနိုင်ငံကတော့ဒီတပ်ဦးဆံပိုင်းဘရင်စနစ်လားမိုနာခီလားဒါမှမဟုတ်အာဏာရှင်စနစ်လားဒါမှမဟုတ်ရင်ဒီဒီမိုကရေစီလားအစသဖြင့်
question ကြည့်နိုင်တယ်ဗောလေအာဒီနေရာမှာအရေးကြီးဆုံးကတော့ပြည်သူလူထုပဲဖြစ်တယ်ပြည်သူလူထုပြည်သူလူထုတွေဖြစ်တဲ့အတွက်ကြောင့်မလို့ပြည်သူလူထုတွေဖြစ်တဲ့ဒီအုပ်ချုပ်ခံတွေရပေါ့ဒီအုပ်ချုပ်သူဖြစ်တဲ့သူတို့ရဲ့ဂါဗန်ပေါ့အုပ်ချုပ်သူဖြစ်တဲ့ဂါဗန်ကိုသူတို့ကသူတို့ကိုယ်ရွေးချယ်ခွင့်ရှိရွေးချယ်ခွင့်ရှိတဲ့ကြောင့်မလို့ပြည်သူလူထုကလက်မခံရင်အုပ်ချုပ်သူကိုပါပြောင်းပစ်ပြီးတော့ကျွန်တော်တော်လန်ရေးတွေဖြစ်ခဲ့ကြတာကြီးပဲပေါ့တော်လန်ရေးတွေဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့စနစ်တစ်ခုကနေစနစ်တစ်ခုကိုဟိုထိတ်တဲ့ရင်ဆိုင်ပြောင်းလဲတာထိတ်တဲ့ရင်ဆိုင်ပြောင်းလဲတာဖြစ်တဲ့ကြောင့်မလို့ဟိုဟိုကျွန်တော်ဒီသွေးမြေမကြပဲပြီးဆုံးသွားတဲ့တော်လန်ရေးဆိုတာကဘာမှဟိုမရှိဘူးဆိုပြီးတော့ပညာရှင်တွေကဟိုတတ်မှတ်ထားတယ်ကောက်ရှင်းချလိမ့်ရှိရေပေါ့ဟိုနိုင်ငံရဲ့အခြေခံဥပဒေထဲမှာအရေးကြီးဆုံးဖြစ်တာကတော့ပြည်သူလူထုပဲကျွန်တော်ဒီချိန်ထိအများနဲ့ပြောနေကြစကားပေါ့people or population ဆိုတာပဲပေါ့ပြည်သူလူထုအဓိကပဲဆိုတော့ကဟိုဒီ social contract ကနေစပြောကြည့်မယ်ဆိုရင်ဒီနိုင်ငံရေးသိပ္ပံနဲ့ဆိုင်တဲ့ပညာရှင် Rousseau ကိုသုံးသက်ချက်သုံးသက်တွေးခေါ်တယ်ဒီနိုင်ငံရေးအတွေးခေါ်ပေါ့လေဟိုလူတွေကသူတို့ရဲ့ဒီတဘာဝဆိုင်ရာအခွင့်အရေးဖြစ်တဲ့ဒီ neutral right ကနေပြီးတော့သူတို့ဆုံးဖြတ်ပိုင်ခွင့်ပြေဝရှိတယ်အဲအဲ့ဒီ neutral right ကနေပြီးတော့ဒီ interest လို့ခေါ်တဲ့အကျိုးစီးပွားတွေကိုတိစောက်ကြရင်းနဲ့ရွာတွေမြို့တွေကနေမြို့ပြနိုင်ငံတွေကနေတဆင်ခေတ်သစ်နိုင်ငံအထိကိုဒီတမိုင်းစင်ကယ်တဖြည်းဖြည်းနဲ့ပြောင်းလဲလာကြတာပေါ့အဲအဲ့လိုကနေတဆင်ဒီခေတ်သစ်နိုင်ငံတွေရဲ့အုပ်ချုပ်မှုပုံစံတွေကိုစနစ်တွေခွဲဝါဒတွေမြို့အဲအဲ့လိုတတ်မှတ်ပြီးတော့သူ့ရည်မြင်နဲ့ကိုက်ညီတဲ့အဲဒီဟိုစနစ်တွေကိုပြည်သူလူထုတွေကလက်ခံတဲ့စနစ်ကိုရွေးချယ်ပြီးတော့နိုင်ငံတွေတိစောက်လာကြတယ်အော်လက်ရှိကျွန်တော်တိုင်းပြည်ရဲ့အနေထားကတော့ဒီဒီမိုကရေစီသို့မဟုတ်federal democracy ကိုဥတီတိုက်ပွဲဝင်နေကြတာပဲဖြစ်တယ်ဆိုပြီးတာကတော့ဟိုကျွန်တော်တို့ရောအဲဒီမှာကျွန်တော်ပြည်သူတရားလုံးရောဟိုအလုံးသိနစ်ပြီးသားပဲဖြစ်တယ်သိနစ်ပြီးသားပဲဖြစ်တယ်ဟို democracy အတွက်တိုင်းဝင်နေတာဖြစ်တဲ့ကြောင့်မလို့ကျွန်တော်ဒီ democracy ဟိုအခြေခံအုပ်မြစ်တွေတရားတစ်ချက်ဖြစ်တဲ့ဟိုလွတ်လပ်စွာပြောဆိုနိုင်ခွင့် freedom of speech တို့လွတ်လပ်စွာဆွမ်းနှောက်ထုတ်ပေါ်ခြင်း freedom of expression တို့ကိုဒီနေရာမှာကျွန်တော်နည်းနည်းလေးဥတီပြီးပြောသွားမယ်ဟိုကျွန်တော်တိုင်းပြည်နဲ့ကျွန်တော်နိုင်ငံကဒီစစ်အာဏာရှင်တွေအုပ်ဆိုးပြီးတော့အာဏာပြလာတာကဟိုကျွန်တော်ဒီနှစ်ပေါင်း80နီးပါးရှိနေပြီဗျာစေအုပ်စုရဲ့အောက်မှာဒီများစွာနေလာတဲ့အတွက်ကျွန်တော်တို့ရဲ့ဒီလွတ်လပ်စွာပြောဆိုခွင့်တွေလွတ်လပ်စွာဆန္ဒထုတ်ဖော်ခွင့်တွေကိုဟိုအကြောက်တရားနဲ့သာကျွန်တော်တို့ကိုခေတ်ဆန်ဆန်အုပ်ချုပ်ခဲ့တယ်ဟိုပြည်သူလူထုကဒီအာဏာရှင်တွေရဲ့အာဏာရှုပ်ကိုင်ထားတဲ့ဒီစစ်အုပ်စုကိုကျွန်တော်တို့မကြိုက်လို့အားမလျှော့ဘဲနဲ့ဟိုသူနဲ့အားကြီးမညီမျှလို့ကျွန်တော်တို့ဟိုမန်ရှော့ပြီးတော့နေခဲ့ရတဲ့အချိန်တိုင်းတာအကြာကြီးကျွန်တော်တို့ကြော်ဖြတ်ခဲ့ရတယ်ဒီချိန်မှာဟိုကျွန်တော်ဒီចောင်းသားပြည်သူတွေဟိုဒီပြည်သူတွေရဲ့အသိဉာဏ်ပွင့်လင်းပြီးတော့နောက်ထပ်ဟိုအသိဉာဏ်ပွင့်လင်းတဲ့ပညာရှင်တချို့တွေကနေပြီးတော့ဒီမတရားတဲ့စနစ်ကိုသူတို့တော်လန်ခဲ့ကြတာကလည်းဒီတော်လန်ရေးဖြစ်စဉ်ဒီတမိုင်းတစ်ချက်လုံးပါပဲဒါပေမဲ့ဒီတော်လန်ရေးကဒီຫນွေဥတော်လန်ရေးကအခြားသောတော်လန်ရေးတွေနဲ့ဟိုထူးခြားစွာမတူညီတာကတော့ဟိုမတူညီတဲ့ခစ်တစ်ခုရောက်နေဟဲ့ပြီးတော့ဟိုဆက်သွယ်ရေးတွေကပွင့်လင်းလာတယ်ပြီးတော့လူငယ်တွေရဲ့ဒီပြောင်းလဲပွင့်လင်းလာတဲ့ဟိုမျိုးဆက်ပုံလေးအဓိကဂျန်ဆက်တွေအကြောင်းဆိုတာတော့ကျွန်တော်တို့ဒီနေရာမှာငင်းစရာတော့မရှိဘူးလို့ထင်တယ်ပြီးတော့တော်လန်ရေးကဒီကျွန်တော်ဒီငင်းငင်းသာဆန္ဒပြခြင်းကနေပြီးတော့တဖြည်းဖြည်းချင်းနဲ့ကျွန်တော်ဒီလက်လက်ကင်လန်းစဉ်ကိုဟိုပြောင်းလဲလာခဲ့တာအခုဆိုအချိန်တိုင်းတာတစ်ခုရောအနေထားတစ်ခုပါကျွန်တော်တို့ရောက်ရှိနေပြီရောက်ရှိနေဖြစ်ကြတော့ဟိုဒီနေ့မှာပြောချင်တာကဟိုလက်လက်ကင်တော်လန်ရေးဘောင်ကျဲလာတာနဲ့အမျှနိုင်ငံရေးပေါ်မှာတဖြည်းဖြည်းနဲ့ကျင်းလာတယ်ပေါ့ဒီနှစ်ခုကဒါတောင်းပြန်ချိုးကြတယ်ဘောင်ပြန်ချိုးကြနေရကြောင်းဖြစ်တယ်ဒါပေမဲ့ဟိုလက်လက်ကင်တော်လန်ရေးလို့ပြောတဲ့နေရာမှာဟိုနိုင်ငံရေးရဲ့ထိန်းကုပ်မှုကိုဒီတိကျတွေ့ကြတဲ့စီမင်းစည်းကမ်းတွေပါဝင်ဒီမူဝါဒပိုင်းဆိုင်ရာတွေမဟာဗျူဟာပိုင်းဆိုင်ရာတွေအများကြီးပြင်ဆင်ရတယ်ပေါ့ပြင်ဆင်ရတယ်ပြင်ဆင်မှုရှိမှလည်းရမယ်အဲဒါကြောင့်နိုင်ငံရေးအသိဉာဏ်မရှိဘဲနဲ့လက်နက်ကင်ချင်းကဟိုအရန်အနေများတယ်ပေါ့အရန်အနေများတယ်အဲနိုင်ငံရေးအသိဉာဏ်မရှိဘဲလက်နက်ကင်ချင်းကဟိုတပုံအစင်းထက်မပိုတဲ့အဖွဲ့အစည်းလိုပဲကျွန်တော်တို့သတ်မှတ်လို့ရတယ်ပေါ့အဲ့လိုပဲလက်နက်ကင်အင်အားစုတွေအချိန်ဟုန်ကြီးလာတာနဲ့အမျှဟိုနိုင်ငံရေးပေါင်ဟာကျဆင်းသွားတယ်ဆိုရင်ဟိုကျွန်တော်တို့ဒီစစ်ဟာစစ်အခုကတော့စစ်ဖြစ်နေရတယ်ဒါပေမဲ့အခုထပ်ပို့ပြီးတော့စစ်ကစစ်ဖြစ်ပြီးတော့ကျွန်တော်ဒီငိမ့်ငိမ့်စီကိုရှောက်လန်းဖို့အတွက်လွယ်ကူတဲ့လမ်းဖြစ်မှာမဟုတ်ဘူးဟိုလက်နက်အားကိုနဲ့အနိုင်ပိုင်းအနိုင်လိုချင်ခဲ့တဲ့ဒီအကြမ်းဖက်စစ်အုပ်စုရဲ့ဝါဒဖြန့်မှုတွေကြောင့်
ဟိုလက်နဲ့အာကူနဲ့အင်အားကြီးလာရင်ငါတို့လှုပ်ရှင်တာလှုပ်လို့ရပြီဆိုတော့ဟိုစိတ်ခံကဟိုကျွန်တော်ဒီဒေါ်လိုင်းသမားကြီးဘက်မှာကြံရှိနေတတ်တယ်ကြံရှိနေတတ်တယ်ကြံရှိနေတဲ့ကြောင့်မို့ဒီအတွေးခေါ်ခံယူချက်တွေကိုပါကျွန်တော်တို့ကပြင်ပြစ်ဒေါ်လိုင်းပြစ်ဖို့လိုတယ်ဟိုလက်နဲ့အင်အားကဒီဒေါ်လိုင်းမှာအရေးကြီးတာမှန်ပြီတော့ညာလဲပဲပြည်သူလူထုရဲ့လက်အောက်မှာပဲရှိတဲ့နယ်ဆိုတဲ့အချက်ကိုကျွန်တော်တို့ဒီနေရာမှာမေ့ထားလို့မရဘူးဒီလိုခံယူချက်ဒီလိုတွေးခေါ်နေတဲ့ဒါကျွန်တော်ဆက်ရှိနေမှာဆိုရင်ဟောပေါ့နောက်ထပ်အာနာရှင်စနစ်တစ်ခုကိုနောက်တစ်ခါတော်လှန်မှုဖြစ်လာပါလိမ့်မယ်ဟိုတော်လှန်ရေးစစ်ပွဲကြီးဟာဟိုတိုင်းသားပြည်သူလူထုတွေကိုဟိုကျွန်တော်လူမျိုးစုတွေရောဒီဘအူးဆိုရင်ပြည်ဟိုဗမာပြည်သူလူထုကိုဟိုဘလောက်ထိပင်ပန်းဆင်းရဲလဲဆိုတာကိုဟိုအားလုံးကသိနေပြီးသားဖြစ်နေပြီဟိုနောက်တစ်ခါဒီလိုမျိုးလက်နက်အားကိုးပြီးတော့ဟိုအနိုင်ကျဗိုလ်ယူတတ်တဲ့အဖွဲ့အစည်းမျိုးဟိုထပ်ပြီးတော့ဟိုမွေးမထုတ်မိစေဖို့ကျွန်တော်တို့ဟိုဟာဒီနေရာဒီအချက်တွေကိုပေါ့ကျွန်တော်တို့ဂယုပြုတင်နေပြီးတော့အဲ့လိုမျိုးမွေးမထုတ်မိစေဖို့အတွက်ဒီတော်လိုင်းအင်အားစုတွေကဟိုတတိထားဖို့အကြီးလိုတယ်ပေါ့လေလိုတယ်ဟိုအခုချိန်မှာလည်းဟိုမြင်တွေ့ရမှာစကိုင်းဘက်မှာဒီလက်နက်နဲ့ပတ်သက်ပဲလက်နက်ကင်ပြီးတော့ဒီပြည်သူကိုပဲပြန်ပြီးတော့ကိုဘက်ကပြည်သူကိုပဲပြန်ပြီးတော့အကြံဖတ်မှုတွေရှိလာမျိုးတွေရှိတယ်ဒါတွေကိုဟိုအရင်ဒီဘက်ကအခုချိန်ထိဟိုအရေးယူဆောင်ရတာမျိုးတွေမရှိသေးဘူးဟိုယူမယ်လို့ပြောတယ်ဒါပေမဲ့တိကျတဲ့အရေးယူမှုတွေပါလေတော့ဟိုတိကျပြုလုပ်ထားတာမျိုးအခုချိန်ထိမတွေ့ရသေးဘူးမတွေ့ရတဲ့အတွက်တို့ကဘာလုပ်နေလဲဆိုတော့ဒီစစ်တော်ကျင်းဝဲတို့အဲပြီးတော့ဒီကောကွန်ဒတ်ရှယ်ယားကွန်မန်ဒါတွေတို့တို့ကလုပ်နေတယ်ဒါပေမဲ့ဒါနဲ့ပြည်စုံပြီလားဆိုတော့ကျွန်တော်တို့ကဒါကိုဟိုပြည်စုံပြီလို့တော့ပြောလို့မရဘူးဟိုဒါကတော့အခြေခံဆင့်ပေါ့လေဒါရှိတင်နေဟိုရှိတင်ပြီးတော့ဒါကိုတကယ်လိုက်နာကျင်သုံးတင်နေနောက်တစ်ခုကကြတော့ဟိုဒီကျင့်ဝတ်တွေနဲ့ပဲနောက်တစ်ခုကကြတော့ဟိုဒီကျင့်ဝတ်တွေပေါ့လေကျင့်ဝတ်တွေတော့လက်ရှိသုံးဆွဲနေတယ်ကောင်းတယ်ဟိုကျင့်ဝတ်တွေပို့ပြီးတော့ဟိုလိုက်နာသုံးဆွဲဖို့ပို့ပြီးတော့ဒီ energy back ကကောတခြားဒီဟိုဒေတာကဝေးတက်ဖွဲ့တွေနေနေဟိုဒါကိုပို့ပြီးတော့ဟိုတခြားဒီ CSO တွေပေါင်းပြီးတော့ဒီဟာကိုဒီနိုင်ငံရေးပေါ်တွေတစ်ခုအောင်ပေါင်းပြီးတော့ပို့ပြီးတော့ဟိုဒီတက်ဖွဲ့တွေပေါ်မှာပို့ပြီးတော့ advocacy လုပ်တင်နေဟိုကျင့်သုံးမှုတက်ပို့ပြီးတော့ဘာကြောင့်ကျင့်သုံးတင်တာလဲဟိုဒီလေဟိုလက်နက်ကဒေါ်လာရင်းအားစုတွေနားလည်အောင်လို့ပို့ပြီးတော့ရှင်းပြတင်နေဟို energy ဘက်ကကြတော့ဘာဆက်လုပ်တင်လဲဆိုတော့ဒီဟိုစစ်တီရောကျင့်ဝဲဟာတို့အဲဒီ share corner share command တို့အဲ core content တို့ဒါတွေမှမဟုတ်ဘဲနဲ့ဒီလက်နက်ကင်ဆောင်လို့တကြောင်လို့ဒီစစ်တီတော်တွေအတွက်ဟိုတိကျတဲ့ဥပဒေပေါ့စစ်ဥပဒေတစ်ခုကိုဟိုဒီချိန်မှာတိကျစွာတေချာပြီးတေချာလေးကိုပြထန်းတင်တယ်ဘူးလေပြထန်းတင်မှပဲကျွန်တော်တို့ကဒီချိန်မှာကျူးလွန်ခဲ့သည်ရှိတော့ဒီဟာဒီအပင်ကူးပြောင်းရေးကာလမှာပြန်ပြီးတော့ဒီသူတို့ကိုပြန်ပြီးတော့ဒီထိုက်တဲ့အရေးယူမှုတွေပြန်ပြီးတော့ပြုလုပ်နိုင်မှာဖြစ်တယ်မဟုတ်ဘူးဆိုရင်ကျွန်တော်တို့ဒီချိန်မှာဒီဟာမျိုးကိုလက်လွတ်စပယ်ကျွန်တော်တို့ကလစ်လူရှူထားမယ်ဒါမှမဟုတ်တော်လိုင်းကြောင်းမလို့ကျွန်တော်တို့ကမျက်ကွေပြုထားမယ်ဆိုရင်နောက်တစ်ချိန်မှာလည်းကျွန်တော်တို့ကဒီအကြမ်းဖက်စစ်တပ်နဲ့လာတဲ့တူညီတဲ့တပ်ဖွဲ့တစ်ခုအနေနဲ့အသွင်မျိုးပြန်ပြီးတော့ရောက်လာမှာကိုဟိုအရန်ကိုစိုးရင်ရတဲ့အနေထားတစ်ခုဖြစ်တယ်ဒါို့တော့ကျွန်တော်တို့ဥပဒေရေးဆွဲပြီးတော့အဲတေချာလေးထိန်းချုပ်တင်တဲ့အကြောင်းကိုဒီနေရာနေကျွန်တော်အကြံပြုချင်ပါတယ်ကျွန်တော်ရဲ့ခဏကိုဒီနေရာလေးမှာပဲခဏရနာပြစီအချိန်ကိုဆရာကိုပြန်ပြီးတော့အပ်ပါတယ်ဟုတ်ကျေးဇူးတင်ပါဒီဝိဒါကစားနေညာကြီးရရတယ်ပေါ့နော်ဟုတ်ဟုတ်ဆိုတော့ကျွန်တော်ခုနောက်ဆုံးကျွန်တော်တို့ဒီပါဒီပေါ့နော်ကျွန်တော်တို့ဆွေးနွေးမကြောင်ရပြီကတော့ကျွန်တော်တို့ခုနောက်ပိုင်းမှာပြန်နေကြောင်ရင်ကလာမှာဒီ consumer right နဲ့ပတ်သက်ပြီးတော့ဘယ်လိုများအားကောင်းအောင်ကျွန်တော်တို့ကောင်းလို့ပေါ့ဘယ်လိုဒီကောင်းလို့ပေါ့ဒီကောင်းတဲ့ဆွေးနွေးကြောင်ရနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကြောင်ရပြီးဆွေးနွေးကြရအောင်ပေါ့။အဲဒီတော့ obligation ကအဲ့ဒါနဲ့ပတ်သက်ပြီးတော့ဆွေးနွေးပါမယ်လို့ဆိုတော့ဒီပြန်နေကြောင်ရင်ကလာရောက်ဖို့အတွက်ကျွန်တော်တို့ကနေပြီးတော့အဲ့လောက်ကနေလေအကြောင်းအရာလေးရှိကဆရာကတော့ပြောသွားတယ်ဖြစ်ပေါ်တယ်ဒီကာလလေးပြောသွားတယ်ဒီနေ့ဒီတော့ဒီကာလလေးကျွန်တော်တို့ရောက်တာတော့မှဖြစ်တယ်ပေါ့ဒီအချိန်မှာလည်းကျွန်တော်တို့ဒီဖွဲ့တွေနဲ့ပုံပုံတွေနေနေပြည်ညာရှင်တွေနေတဲ့ကကျူပင်စီတင်ထားဖို့ဆိုတာအရင်ကရှိပါတဲ့ကဏ္ဍတစ်ခုဖြစ်တယ်ပေါ့နော်ဆိုတော့အလုံးစုံပြည့်စုံသွားတဲ့အကြောင်းအရာလေးကိုပြည့်စုံသွားတဲ့တိုင်းပြစ်တာမှမဟုတ်ပဲနဲ့ပြန်လဲကောင်းပေါ်လာတဲ့ဒါတွေကိုသင်ခန်းစာကြည့်တော့ဘယ်လိုကောင်းပေါ်အောင်ဆက်လက်ပြီးလုပ်ဆောင်မယ်ဆိုရင်ဆက်လက်ပြီးအရင်လိုရည်ကြီးတဲ့အခက်အခါကိုရောက်တာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်တို့ရဲ့အကြံပြုချက်တွေကလောကကိုအောက်မှာဖြစ်နိုင်ဖြစ်စေနိုင်တယ်လို့ကျွန်တော်တို့ပြောနေပါတယ်လို့ဟိုကျွန်တော်တို့ဒီနေရာဆက်လက်ကျွန်တော်တို့ဒါလေးဆွေးနွေးရမယ်ဆိုလို့ရှိရင်တော့
ကျွန်တော်တို့စားတော့လည်းပတ်သက်ပြီးတော့ဆိုတော့ဆိုတော့အချင်းတော့ဒါတွေလောက်ကန်နေတဲ့အကြောင်းအရာရှိတယ်ပေါ့ကျန်းမာရေးဌာနကဒီလိုပြဆောင်ပြီးတော့အဲဥပမာသာဘတော်ပြင်သားတွေမှာ Yes for you နဲ့ပြဖို့လောက်ကန်နေတယ်ရှိတယ်အဲစူးစီးနေတဲ့ပတ်သက်ပြီးစစ်ဆေးတာမျိုးရှိတယ်သာဘတော်ဒါတွေအားရှိတယ်ဒါသက်တာဒီကခုနပြောတဲ့ဘက်တို့နေပြတယ်နေပြတာမျိုးရှိတယ်ရှိရအောင်ကရှိနေတာပေါ့ရှိနေတော့ဒါကအဲဒီစနစ်ကြီးလေးဆိုရတဲ့စနစ်ကြီးဖြစ်တယ်လေဒီစနစ်ကိုလည်းကျွန်တော်တို့တိုက်ဖို့နေတဲ့အကြောင်းအရာတွေကလည်းဆရာတို့ရှိပါတယ်ဆိုပြီးတော့အားလုံးပဲ။အားကြောင့်ဒီစနစ်ကိုတိုက်ဆိုတိုက်ထုတ်တာလည်းစားတုပ်ကိုခွင့်ပေးတဲ့ပုံကောင်းပေါ်တာအောင်ဆိုပြီးတော့ဒီပလက်ဖောင်းကိုပြောချင်တာပေါ့ပြောသွားကြအောင်ဖြစ်တယ်ပေါ့ဒီပလက်ဖောင်းတွေကတော့ကျွန်တော်တို့ရဲ့အဲရပါတယ်မှာချူပောက်ခံရတဲ့အကြောင်းအရာတွေကအများကြီးညာကြီးရှိနေတယ်ဖြစ်တယ်။ဘာသာပါတော့အဲ့ကတည်းကနိုင်ငံရဲ့လူချင်းပူးပေါင်းကစီးပွားဥစ္စာပူးပေါင်းတဲ့ဈာမိုင်းပူးပေါင်းတဲ့ကြောက်ရဲ့ဉာဏ်ပညာပူးပေါင်းတဲ့ပရကနာပူပိုင်းဆိုင်ရာပူးပေါင်းတဲ့ဒါရီအပ်နာတွေဒီစင်နဲ့ညာစားသုံးနေတဲ့အကြောင်းအရာတွေအတုံးပြည်နေတဲ့ပစ္စည်းတွေအပီလိုစီတဲ့တဲ့မှာရှိနေတဲ့စားတာတွေတော့သုံးတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ချုပ်ပေါက်ခံရတဲ့အကြောင်းအရာတွေများကြီးလူတွေချင်းအဲ့တော့အရင်တော့ကတော့ကျွန်တော်ဇမိုက်ဝင်ဌာနအောက်ကသွားတာမျိုးရှိတယ်လို့သူတို့အဲဒီစားသုံးသူတွေနဲ့ပတ်သက်ပြီးတော့ဒီစားသုံးသူတွေနဲ့ပတ်သက်ပြီးတော့ခွင့်ရည်နဲ့ပတ်သက်ပြီးတော့တိုင်တန်းလို့ရတဲ့နေရာမျိုးတွေရှိတယ်။အဲတိုင်ချလို့နေရတဲ့ရားပဲရန်တရားမျိုးတွေရှိတယ်၊ယုံကြည်ရှိတယ်၊မေဥသွားမယ်ဆိုတဲ့ကြားမှုတွေရှိတယ်ပေါ့။ဒါပေမဲ့ဒါပေမဲ့အဲ့ဒါတွေကတော့စနစ်ဆိုးအောင်မှာခောက်ယူကျတဲ့အကြောင်းအရာတွေဖြစ်တယ်။အဲ့တော့ဒီစနစ်ဆိုးအောင်မှာခောက်ယူကျတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဒီဌာနမှာတော်လာမှုပေါ့လေအဲ့တော့အဲ့လိုဝင်တဲ့ရှိနေမယ်စားတကယ်ကိုဟိုသင်္ကန်းကောင်းကောင်းရထားတယ်ဒါတွေနဲ့ပတ်သက်ပြီးလက်တွေ့ကြကြထဲထဲကိုလှုပ်လှုပ်နေတဲ့အဲပညာရှင်တွေနဲ့ဖွဲ့စည်းထားတဲ့ယုံကြည်ဖြစ်တဲ့အဲဟိုဉာဏ်တရားတွေရှိတယ်ဉာဏ်တရားတွေရှိတယ်အဲသတင်းစာတွေပါရုံဆိုရှယ်မီဒီယာမှာပြရုံတော့လည်းအဲစားတော့ပြီးပြည့်ထိုင်လိုက်တယ်။အဲဆိုဒီကဒီစားတော့ပြီးပြည့်ကိုစားတော့ပြီးပြည့်နဲ့ပတ်သက်ပြီးတော့အဓိကအလုံးလုံးနေတဲ့အဖွဲ့အစည်းကအရန်ကိုနေတဲ့အခြေအနေတွေရှိတယ်။အဲတော့လူတွေကပြည့်ပြည့်တက်ဖို့မြို့ရဒုက္ခတွေခြေလက်တွေပစာတော့ပြီးသူပေါက်တယ်ရဲ့ဒီကနာကိုသူ့ကိုကြမ်းဝိုင်းပြည့်ဖို့ဆိုပြီးပြည့်ဒီကူကျေတဲ့ရောက်ချင်တယ်နေနိုင်တော့စားတော့ပြည်ပတ်တယ်ပေါ့အဲ့တော့ CSO တွေနေနေရတယ်ဒါမျိုးတွေကိုတည်တည်ဝင်လှုပ်ဆောင်ဖို့လိုအပ်တယ်တည်တည်ဝင်လှုပ်ဆောင်ဖို့လိုအပ်တဲ့ဆိုတဲ့နေရာမှာအဲစီးပွားရေးလုပ်ငန်းရှင်တွေကအခုရွှေချပပြီးတော့အရင်ကတခုတည်းကိုပဲကြည့်ပြီးတော့သူ့ရဲ့ထုတ်ပြန်ပစ္စည်းတွေကိုလိန်ညာလှည့်ပြားပြီးတော့ဟိုဤသို့ဆုံးနဲ့ကြော်ညာပြီးတော့ဟိုချိုးပေါက်ခံရတဲ့အကြောင်းအရာမျိုးတွေရှိအောင်စီးပွားရေးလုပ်ငန်းရှင်တွေကိုလည်း CSO တွေအနေနဲ့ကဒီ ông ဘုကစီတို့ကို awareness တို့ကိုကြောင်းရည်နဲ့ကြားရရှိတယ်။ပြီးလို့ CSO တွေကအဓိကထားလို့အဓိကထားနေရတဲ့ funding ကိစ္စတွေဆိုပြီးဆိုရင် NGO တွေ NGO တွေဒီစားတုပ်ကိုခွေးနဲ့ပတ်သက်ပြီးပေါ်ဆောင်ဖို့လုပ်တဲ့ဒီလုံဆောင်ဖို့အတွက်ဆိုလို့ရှိရင် funding တွေချပေးဖို့လုပ်တယ်နော် funding တွေချပေးဖို့လုပ်တယ်ပြီးလို့ရှိရင်ဝန်ကြီးဌာနဆိုင်ရာဝန်ကြီးဌာနကလည်းသူနဲ့သက်ဆိုင်တဲ့ဝန်ကြီးဌာနကလည်းဒါတွေနဲ့ပတ်သက်ပြီးတော့ပေါ်ဆောင်ဖို့ budget တွေကိုရတာတဲ့နေရာမှာ budget တွေပြင်ဆင်လာပြီးရေးဆွဲထားဖို့လိုအပ်နေတဲ့အခြေအနေရှိတယ်ပေါ့နော်လိုအပ်နေတဲ့အခြေအနေတွေရှိတယ်ပြီးလို့ရှိရင်အလုပ်သမားတွေဆိုလို့ရှိရင်ဒီစားတုပ်တွေနဲ့ဆက်ရုံမှာလုပ်နေတဲ့အလုပ်သမားတွေဆိုလို့ရှိရင်အဲတကူကြီးကျန်းမာရေးနဲ့ပတ်သက်တာဒီစားတုပ်တွေဆီမှာအစိတ်တောင်ပြောင်းမသွားသေးဘူးဆိုတော့ awareness တွေလုပ်ပြီးလို့ဒီလိုရဲရွာထဲမှာရှိတဲ့စားတုပ်တွေဆိုလို့ရှိရင်ဒေသတွေကတော့ကိုယ့်အတွက်အကြီးကိုချုပ်ပေါက်ပြန်ရတာပါဒေသတွေကတော့ကိုယ့်အတွက်ခုံတန်းတွေပါဒေသခုံတန်းတွေကိုချုပ်ပေါက်ပြန်တဲ့နေရာတွေကိုတိုင်တန်းလုပ်ရပါတယ်နေရာတွေကိုကြံပြုဆွေးနွေးလို့ရပါတယ်အတူတူနဲ့ချိန်ဆက်လို့ရပါတယ်ဆိုတော့ဉာဏ်တရားတွေကိုလည်းရရတယ်မှာလိုက်ပြီးတော့ဆွေးနွေးဖို့ပြောတာမျိုးချပြတာမျိုး awareness လို့တာမျိုးတွေတာမျိုးတွေလုပ်ဖို့ဒီကကတော့ခုနကသက်ဆိုင်ရာဝိကိဌာနကဥပဒေတည်ကြကြပြတတ်ပြီးတော့အရေးယူဆောင်ရွက်မှုတွေတယောက်တဲ့အရေးယူဆောင်ရွက်မှုတွေလက်စားမှုရှိတယ်နဲ့လက်စားပြီးတော့ကြည့်သွားတဲ့ကိစ္စမျိုးတွေရှိနေတယ်ပေါ့နော်ဒီကူတယောက်တဲ့အဖြစ်ပေးတဲ့အမျိုးတွေဆိုတဲ့ဥပဒေတွေကိုချမှတ်ရေးဆွဲလို့ပြတတ်တာပေါ့
ဒါတွေကပါလဲဆိုတော့ခုနကပြောလိုပဲဒီစီနဲ့အများလူတိုင်းလူတိုင်းချုပ်ပေါက်ခံရတဲ့ကိစ္စတွေကိုကာကွယ်ပြင်ပြပေးမှာလားဒီကြေးရေးကိုရောက်ရှိမှာဖြစ်တဲ့အကြောင်းကိုဆိုရှယ်ပိုလစီကိုရောက်ရှိမှာဖြစ်တဲ့အကြောင်းကိုဒါတွေကပြန်လည်ဒီပိုင်းကာလမှာပဲဖြစ်နေလို့တင်တဲ့အလုပ်တွေကိုဒီကနေ့ကျန်ပြီးဆိုပြချပါတယ်လို့ဖြစ်နေတယ်ဟုတ်ကဲ့ပါဆရာဟုတ်ဆရာပြောသွားတယ်ဆရာပြောသွားတယ်မှာအဲဒီအရင်ကဒီကျွန်တော်ဒီစေဆွေလက်ထက်မတိုင်ခင်ဒီယတာဆွေလက်ထက်မှာတော့ဒီစားဆုံးခွင့်ရပတ်သက်ပြီးတော့အဲဒီအစိုးရဘက်ကနေပြီးတော့ဝန်ဆောင်မှုပေးခဲ့ရတယ်ရှိတယ်အဲဒါပေမဲ့ဒီအာနာရှင်အုပ်စိုးတဲ့ကာလတွေမှာပြန်ပြီးတော့ဒီလေးအလေးထားတွေကဟိုပြန်ပြီးတော့ငိုရှုပြောက်ွယ်သွားခဲ့ရတယ်အာဒါပေမဲ့ဟိုဒီကာလအလွန်မှာတော့ပြန်ပြီးတော့ဒီဟာတွေကိုပုံမကောင်းမှုနဲ့ဝန်ဆောင်မှုတွေနဲ့ဟိုပုံမကောင်းမှုနဲ့ပုံစံတွေနဲ့အစိုးရကတက်လာမဲ့အစိုးရတက်ကအဲဒါမို့ဒီတက်ကလာအစိုးရကပြန်ပြီးတော့အဲဝန်ဆောင်မှုအကောင်းတွေဝန်ဆောင်ပုံမတာလွန်နဲ့ဝန်ဆောင်မှုတွေကိုပေးနိုင်ခြင်းဖြစ်ပေးခြင်းအဖြစ်အဲကျွန်တော်ဒီ social cohesion ကိုအဲ social cohesion နဲ့ဒီ peace ကိုဟိုဥတည်စေလိုက်မယ်လို့ဆရာပြောထားတဲ့အချက်လေးရလေအရင်ကိုကောင်းမှုပါလေဆရာဟုတ်အာကျွန်တော်အနေနဲ့ကတော့အာကျွန်တော်ကအခုနောက်ဆုံးပိတ်အနေနဲ့ဟိုအပိတ်အနေနဲ့ကျွန်တော်ကဟိုဒီလက်ရှိမြန်မာနိုင်ငံရေးဟိုအခြေအနေပေါ့လေ။လာမယ့်နိုင်ငံရေးအခြေအနေနဲ့ဒီအာ transitional justice အကြောင်းလေးကိုကျွန်တော်ဟိုအနည်းငယ်လေးဟောပြပြချင်ပါတယ်။အနည်းငယ်လေးပြောရင်းနဲ့ပဲကျွန်တော်ရဲ့ကဏ္ဍကိုဆုံးသတ်ချင်ပါတယ်။အာပထမကကျွန်တော်တို့အာဒီအခုချိန်မှာပေါ့ကျွန်တော်တို့လက်ရှိဒီတော်လိုင်းပေါ်ရီယာလက်ရှိလုံးနေရာကကြတော့ဟို2020ပြည်နှစ်ရွေးကောက်ပွဲရလဒ်ကိုငင်းခံရမှုကိုပဲအဓိကထားပြီးတော့အနွေဦးတော်လှန်ရေးကိုရှင်းကပ်နေတဲ့ပုံစံမျိုးတွေနဲ့ဟိုတော်လှန်ရေးကိုဆက်လက်ဦးဆောင်နေတာပေါ့လေအာတကယ်တော့အာဒီဥဒံမျိုးကိုတော့တကယ်ဒီချိန်မှာတော့ဟိုလက်လွတ်ချသင့်ပြီပေါ့လေတကယ်စစ်မှန်တဲ့ငင်းချမ်းရေးကိုမျှော်ရည်တဲ့လူမျိုးစုတန်းတူရေးကိုမျှော်ရည်တဲ့အာကိုပိုင်ပြထန်းခွင့်အပြည့်ဝရရှိကိုမျှော်ရည်တဲ့ဟိုလမ်းကြောင်းမျိုးကိုဟိုဟိုရဲရဲဝင်းဝင်းကြီးတော့၆လမ်းတင်ပြီပေါ့၆လမ်းတင်ပြီဟိုကျွန်တော်တို့ဟိုနိုင်ငံမှာဆိုရင်ဟိုဒီဟိုဒီ84တဲကပေါ့လေ84ကစပြီးတော့ဒီဒီလူမျိုးစုတန်းတူရေးဒီကိုကျွန်မကိုပြထန်းခွင့်နေကိုဟိုဒီလူမျိုးစုတစုဥဆောင်တဲ့လူမျိုးစုကပဲဟိုလူမျိုးစုဝါဒကိုကျင့်သုံးပြီးတော့ဟိုလူနည်းစုခွင့်ရေးတွေကိုဝါမျိုးခဲ့တာကဟိုအစိုးရဆက်ဆက်ပဲလို့ကျွန်တော်တို့ပြောလို့ရတယ်ပြောလို့ရတယ်ဟိုဒီလိုကိုအခုလို84နှစ်ကြာလာတာနဲ့မျှဟိုပြည်တွင်းစစ်နောက်ခံကျွန်တော်တို့ဟိုပြည်တွင်းစစ်နောက်ခံပေးတဲ့ကျွန်တော်တို့တမိုင်းဆိုင်ရာအတီးတရားတွေတမိုင်းကပေးတဲ့အချက်လက်တွေကိုကျွန်တော်တို့တွေသိမြင်ခဲ့ပြီးသိမြင်ခဲ့တဲ့လျောက်ကျွန်တော်တို့ပြုပြင်ရမယ့်အချက်တွေလို့ကျွန်တော်တို့ဒီຫນွေဦးတော်လိုင်းရေးရနေပြီးတော့ဟိုမျက်မြင်တွေ့ရှိခဲ့ရပြီပေါ့မျက်မြင်တွေ့ရှိခဲ့ရပြီဒါပေမဲ့ကျွန်တော်တို့ဘာလိုအပ်နေလဲဆိုတော့လက်တွေ့ကျင့်သုံးဖို့အတွက်ကလိုအပ်နေသေးတယ်လက်တွေ့ကျင့်သုံးဖို့လိုအပ်နေသေးရဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ကဒီစစ်အာဏာရှင်စနစ်ကိုတိုက်ခိုက်ရင်းနဲ့ပဲအစုံတိုင်းတိုက်ထုတ်ရင်းနဲ့ပဲအာကျွန်တော်ဒီလူမျိုးစုတွေပြည်လူမျိုးစုနိုင်ငံရေးတွေဒီစေရေးအင်အားစုတွေကျွန်တော်တို့အဆက်မပြတ်ဒီလိုမျိုးတောင်းဆိုခဲ့တဲ့အလျောက်ကျွန်တော်ဒီတန်းတူရေးအာဒီကိုကျမကိုပြတ်ထန်းခွင့်အခွင့်အာဏာဒီဥပဒေစိုးမိုးရေးအခြေခံမှာကျွန်တော်တို့ဘလို့ကျင့်သုံးမလဲဒီဒီလူမျိုးစုပြည်နယ်တွေနဲ့ဒီပြည်မနယ်ကိုဘလို့ကျင့်သုံးမလဲဆိုတာကိုကျွန်တော်တို့ကအဖြေရှာမှာပေါ့ဒီကာလမှာအဖြေရှာပြီးတော့ဒီစစ်အာဏာရှင်စနစ်ကိုကျွန်တော်တို့ကအကြဆုံးအောင်အပိသက်ကြဆုံးအောင်တိုက်ထုတ်နေုံမျှဖြင့်ကျွန်တော်တို့ကဒီတန်းလူရင်းနဲ့ကိုကျမကိုပြထန်းခွင့်ကိုဟိုအုံမြင့်ရှာနိုင်မှာမဟုတ်ဘူးပေါ့နော်အုံမြင့်ရှာနိုင်နေမှာမဟုတ်ဘူးဒါကြောင့်မလို့ဟိုတန်းလူရင်းနဲ့ဒီကိုပိုင်ပြထန်းခွင့်ကာဒီဥပဒေစိုးမိုးရေးအခြေခံမှာဟိုကျွန်တော်တို့ဒီစနစ်တကျနဲ့ဖောင်ဒေးရှင်းဟိုရှနိုင်မယ်ဆိုရင်ကျွန်တော်တို့စစ်အာဏာရှင်စနစ်ကိုလည်းဟိုကျွန်တော်အဆုံးတိုင်တိုက်ခိုက်ရှေ့မုန်းနိုင်ပါလိမ့်မယ်ဟိုအဓိကဒန်းတူရေးလို့ပြောလိုက်ရင်ကျွန်တော်တို့ဟိုလူတအူးနဲ့အခြားတအူးကြားမှာလကောင်းဘူးเนาะတနည်းပေါ့ပြီးတော့နောက်တနည်းကတော့ဒီလူမျိုးလူအုပ်စုအဲဒီလူအလွာလူအတိုင်းဝမ်းပေါ့အဲနေပြီးတော့နိုင်ငံရေးစုဖွဲ့ပေါ့ sorry ပြီးတော့ဒီပြည်ထောင်စုစုဖွဲ့ရာမှာပါဝင်မဲ့ unit တွေပေါ့အဲ့တခုနဲ့အဲ့လိုအခြားတခုကြားပေါ့အဲ့လိုဟာမှာကျွန်တော်တို့ရှာဖွေရမယ့်အရာဖြစ်တယ်ဟိုအဲ့ဒီကမှကျွန်တော်အခုနှစ်ခုပြောရရင်မှာပထမတစ်ခုမရှိဘူးဆိုရင်လည်းဟိုဒုတိယတစ်ခုကမရှိနိုင်ဘူးအဲ့လိုပဲဟိုတစ်ခုကိုအဓိကထားလို့မြင်ရင်လည်းကျွန်တော်နောက်တစ်ခုကပြတ်တက်တယ်ဟို
ကျွန်တော်မြန်မာနိုင်ငံမှာဆိုလဲဟိုပထမတစ်ခုပဲအဓိကထားခဲ့တယ်ဟိုဒီဥမာအဲဒီလူတဦးနဲ့အခြားတဦးကြားမှာပဲဒီဟိုဒန်းတူရေမျိုးပေးတာမျိုးအဲဥပမာဗျာဟိုဒုတိယသမ္မတတရားကိုဟိုလူမျိုးစုတွေကတင်မြှောက်လိုက်တာဟိုပဲဟိုဒီလူမျိုးစုဒန်းတူရေပေးတယ်လို့ထင်နေတာမျိုးပေါ့လေထင်နေတာမျိုးဟိုဒါမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကဟိုဒါမျိုးပဲအဓိကထားပြီးတော့သုံးဆွဲလာကြဒီဒုတိယတစ်ခုကြတော့ဒီလူမျိုးလိုက်ကောလူအုပ်စုကိုလွာပေါ်မှာတော့ဒီနိုင်ငံစုဖွဲ့မှုဒီပြောင်းစုဖွဲ့မှုမှာကြတော့ဟိုလေးလူရှုခဲ့လို့ပဲဟိုယနေ့ချိန်ကြီးပြည်တွင်းစင်မီယာတောင်းလောင်နေစေဖြစ်တာပဲတောင်းလောင်နေစေပဲကျွန်တော်ဒါဘာဥမာယူလို့ရလဲဆိုတော့ကျွန်တော်နဲ့လားတရန်တူဟိုအာခုကမ္ဘာအစင်းရဲသုံးနိုင်ငံဝင်ဖြစ်တဲ့ဟိုအီသီယိုးပီးယားနိုင်ငံအီသီယိုးပီးယားနိုင်ငံမှာဆိုလဲသူကကျွန်တော်နဲ့မတူတာသူကပထမတစ်ခုကိုကြာတော့မချင်တော့ဘူးအဲဒီဒုတိယတစ်ခုကိုသူဥစားပေးတာလူရတခုဦးစားပေးလုံးပြီးတော့ပထမတစ်ခုကိုလေးလူရှုခဲ့တဲ့အတွက်ကြောင့်မလို့ဟိုလေးလူရှုတဲ့သဘောနဲ့သူလုတ်ခဲ့တဲ့အကြောင်းမလို့ဒီအာဖရိကတိုင်းမှာသူတို့အမြင့်ဆုံးစင်းဟိုဒီတိုးတက်မှုပေါ်လေသူတို့အစားပိုင်းမှာဆိုရင်ဒီအမြင့်ဆုံးစင်းဝင်တဲ့နိုင်ငံဖြစ်ကိုသူတို့ရောက်ရှိခဲ့တယ်ဟို ADC နိုင်ငံကနေသူတို့ဒီကျွတ်လုတ်ခဲ့တယ်ကျွတ်လုတ်ပြီးမှအခု2020ကျွန်တော်ဒီအာနာတိုင်းနာနဲ့သူတို့မှလည်းဒီ2020ပြည်နယ်မှာသူတို့မှတိုက်ပွဲအပြင်းဖြစ်လာခဲ့တယ်တိုက်ပွဲအပြင်းဖြစ်လာပြီးတော့အခုချိန်မှာအီသီယိုးပီးယားနိုင်ငံကသူမူလရှိခဲ့တဲ့ဒီကမ္ဘာအစင်းရဲဆုံးနိုင်ငံစီးရင်ဝင်ဖြစ်ကိုသူပြန်လဲပြီးတော့သူရဲ့လမ်းကြောင်းပြန်ပြီးဥတီလာနေပြီ။အဲ့လိုပဲဆောင်းပြောတယ်ကျွန်တော်ပြောတယ်ဒီဒန်းတူရေးမှာဒီလူတူနဲ့တူဈာမှာလည်းကောင်းအောင်ဒါမှမဟုတ်လူမျိုးစုတစုနဲ့တစုဈာမှာဒါမှမဟုတ်လူအုပ်စုတစုနဲ့စုဈာမှာနိုင်ငံအစုဖွဲ့မှုဈာမှာပြည်အောင်စုယူနစ်စုဖွဲ့မှုဈာတွေမှာဒီအချက်နှစ်ချက်လုံးကကျွန်တော်တို့ကဒီဒန်းတူရေးအတွက်ကိုပြေဝကျင့်သုံးမဲ့ဆိုရင်ဟိုကျွန်တော်တို့ကဖက်ဒရယ်စနစ်ကိုဟိုအမခနိုင်တဲ့ဟိုလမ်းကြောင်းကိုကျွန်တော်တို့ရှောက်လမ်းနိုင်မှာမို့လေအဲ့တော့ဟိုဖက်ဒရယ်စနစ်ကိုတည်ဆောက်မယ်လေလူဖွဲ့စည်းနေနေရတော့ဒီနှစ်ခုလုံးကိုတပြိုင်တည်းကျွန်တော်တို့ကအကောင့်တွေပေါ်ဆောင်မှသာရင်ဟိုစစ်မှန်တဲ့ဖက်ဒရယ်လမ်းကြောင်းကိုကျွန်တော်တို့ကဟိုအမခန့်ချက်ပေးပြီးတော့ဒီလူမျိုးစုတန်းတူရေးနဲ့ဟိုကိုကျမကိုပြတ်ထန်းခွင့်ကိုကျွန်တော်တို့ကဟိုအမခန့်ပေးနိုင်မှာပဲဖြစ်တယ်နောက်တစ်ခုကကျတော့ကျွန်တော်ဒီ transition နဲ့ justice ပေါ့transition and justice ကာလမှာကျွန်တော်တို့ပြောလိုက်မယ်ဆိုရင်ဟိုအသွင်ကူးပြောင်းရေးတရားမျှတမှုပေါ့လေအသွင်ကူးပြောင်းရေးတရားမျှတမှုဆိုတာကဟိုကျွန်တော်တို့ဒီလူခွင့်ရှုပ်ပေါမှုတွေကိုဟိုတာဝန်ခံစေဖို့ဒီဆိုးရွားလာတဲ့ဒီလူခွင့်ရှုပ်ပေါမှုတွေကိုကျွန်တော်တရားမျှတမှုဖော်ဆောင်ပေးဖို့အဲလူမှုသာဟာဇာတကိုပြန်လည်တိဆောက်ဖို့ဟိုလောက်ကြရတဲ့လုပ်ငန်းစဉ်ကိုကျွန်တော်တို့ကဒီဟိုအသွင်ကူးပြောင်းရေးကာလတရားမျှတမှုလို့ခေါ်ဆိုတာပေါ့လေခေါ်ဆိုတာဒီ transition နဲ့ justice ကိုကျွန်တော်ဖော်ဆောင်တဲ့နေရာမှာဒီသဘောတရားကြီးရရောပြီးတော့ဒီလက်တွေ့လှုပ်ဆောင်ရတဲ့လုပ်ငန်းစဉ်တွေရောကဟိုရှင်းကပ်ပုံတွေကဟိုအမျိုးမျိုးကွဲပြားတယ်ဟိုဒီအပြစ်ပေးအပြစ်ယူမှုရှုထောင့်နေဟိုတာဝန်ခံမှုရှိစေရမယ်တာဝန်မှုတာဝန်ခံမှုရှိစေတဲ့ဟိုရှင်းကပ်ပုံတွေဟိုပြီးတော့ဒီအမျိုးသားပြန်လည်တင့်မြတ်ရေးအတွက်ဟိုပထမတရားမျှတမှုဟိုပထမအချက်ကတော့ဒီတရားမျှတဖို့ဒုတိယအချက်ကတော့ဒီရှင်းကပ်မှုနဲ့လက်တွေ့လှုပ်ဖြစ်ဖို့ဆိုတဲ့ဟိုနေဟိုဒီနိုင်ငံရေးဖြစ်စဉ်တွေမှာဟိုပထမတရားမျှတမှုတရားတော့ဒီရှင်းကပ်ပုံရှင်းကပ်ခြင်းမတူညီဘူးပေါ့လေဟိုအညာအတွက်ကျွန်တော်ဒီတရားမျှတမှုရှာဖွေတဲ့နေရာမှာဟိုမြန်မာပြည်အတွက်တရားမျှတမှုရှာဖွေတဲ့နေရာမှာဒီကနေ့ဟိုတော်လှန်ရေးကောင်းဆောင်တွေရဲ့သဘောထားတွေနားလည်လက်ခံမှုတွေပြီးတော့ဂျာကာလာဆိုးရရဲ့သဘောထားတွေဟိုနားလည်လက်ခံမှုတွေကဒီချိန်မှာအရန်ကိုအရေးကြီးတယ်ပေါ့လေဘယ်လိုမှမေ့ထားလို့မရတဲ့အရေးကြီးဆုံးအရာကတော့ကျွန်တော်တို့ဒီမှာကျူးလွန်ခဲ့တဲ့ပြစ်မှုတွေဒီချိန်မှာစေအေးပြမှုတွေဖြစ်မယ်ဟိုအရသာတိုက်ခိုက်မှုတွေဖြစ်မယ်ဒီလိုထိခိုက်ခံစားနေရတဲ့ဒီမိသားစုဝင်တွေရဲ့အခန်းကဏ္ဍကိုကျွန်တော်တို့ကပြန်လဲကုစားဖြစ်သိမ့်ပေးဖို့သူတို့လက်ခံကျင့်တဲ့အထိကျွန်တော်တို့ကဒီဝန်ရှတောင်းပန်ဖို့အဲအဲ့လိုမျိုးဖြစ်ဖို့အတွက်ကိုကျွန်တော်တို့ကဒီအသွင်ကူးပြောင်းရေးကာလမှာတရားမျှတမှုရရှိဖို့အတွက်ကိုဒီတော်လိုင်းရေးဖော်ရီတီတီကနေပြီးတော့ဟိုဆွမ်းဆောင်အောင်မှာဖြစ်ပါတယ်ဥမာဒီကျွန်တော်ဟိုဒီတောင်အာဖရိကဥမာနဲ့ပြောရမယ်တောင်အာဖရိကမှာဆိုရင်ဒီသူတို့ရဲ့ဒီလူမျိုးစေးပြပခါတွေပြီးဒီဒီမိုကရေစီကိုဒီအသွင်ကူးပြောင်းတဲ့ကာလမှာဆိုရင်သူတို့ကဒီကျွန်တော်ကော်မတီနာမည်တော့လောကြီးကြတော့မသိဘူးသူတို့ဒီအမုံတရားဟိုဖြေချော်ရင်းနဲ့အဲမြို့သားပြန်လဲတင်းမြတ်ကြီးကော်မတီဆိုပြီးတော့ဒီတောင်အာဖရိကကဥဆောင်ပြီးတော့သူကဒီလူလူရဲ့ရှေ့မှာအဲအဲ့ဒီတော့ကဒီပြမှုကျူးလွန်ခဲ့တဲ့ဒီဒီဒီစစ်တီတော်တွေရောအဲပြီးတော့ဒီအာနာသိန်းအုပ်စုဘက်ကဒီဂ
ီလူလူပေါ်မှာကျူးလွန်ခဲ့တဲ့လူတွေရောပြီးတော့ဒီခံစားရတဲ့ပြည်သူလူထုရောနေနာသူရောကဒီတိုတောင်းဟောမီတင်ပုံစံမျိုးလုပ်ပြီးတော့အဲဒီစိတ်ပေါ်မှာတက်ပြီးတော့ဟိုတစ်ဖက်ကလည်းသူ့ရဲ့ဟိုပြစ်မှုတွေကိုဒီလူလူရှေ့မှာဝန်ရှာတောင်းမှန်တယ်ဟိုတစ်ဖက်ကနေနာသူမိသားစုကကြောင့်လေဟိုဒါကဒီကာလမှာဟိုဒီလိုပဲဟိုဟိုဒီတော်လိုင်းင်းနဲ့ဟိုဖြစ်တတာပဲဆိုတော့လက်ခံပြီးတော့ဒီဝင်ချက်တောင်းမှန်တဲ့လျှောက်လက်ခံပြီးတော့အရှင်းရှင်းပြန်လဲတင့်မြက်ကြတာမျိုးတွေအဲအဲ့မျိုးတွေပြီးတော့ဒီလူမျိုးတူစုနဲ့ကြားတွေအဲ့မျိုးတွေပြန်လဲတင့်မြက်ရေးပုံစံမျိုးတွေကိုကျွန်တော်တို့ကအဲ့လိုပုံစံမျိုးလုပ်ပြီးတော့ပြန်လဲဖော်ဆောင်ရတယ်ပေါ့ဒါပေမဲ့အဲ့ကာလမှာကျွန်တော်တို့ကဟိုဒီအမုန်းတရားဟိုရှေ့ဖြေရင်းနဲ့ဟိုမျိုးသားပြန်လဲတင့်မြက်ရေးဟိုဘလို့ဥတီဖော်ဆောင်မလဲဆိုတော့အဲအဓိကကတော့အဲ့ဒီနိုင်ငံရေးပေါ်ကြီးကဒီအချိန်မှာကြီးလောက်ကြလိမ့်မယ်သူတို့တခုခုကိုဖော်ဆောင်လိုက်မယ်လို့တော့ကျွန်တော်ထင်တယ်ဟိုအဲ့လိုဖော်ဆောင်တဲ့နေရာမှာလည်းဒီအသွင်ကူးပြောင်းရေးကာလတရားမျှတမှုရှိရှိနဲ့ဟိုလှုပ်ဆောင်နိုင်ကြလိမ့်မယ်လို့အဲဟိုသုံးသပ်ရင်းနဲ့ပဲအဲကျွန်တော်ရဲ့ဒီကဏ္ဍကိုကျွန်တော်ရဲ့ခန္ဓာကိုဒီမှာပဲဟိုနှိမ့်ချတဲ့အဆုံးသတ်ပါရစေဒီပါဆရာကျေးဇူးအများကြီးတင်ပါတယ်ဆရာကိုမိတ်ကဆရာဆရာဒီတော့ဆိုးဆိုးရလို့ကျွန်တော်ဒီကနေ့ပတ်သက်ပြီးတော့ဒီလာဒီကွာနာကြည့်ကြည့်တင်ပါတယ်သူကအများကြီးရပါတယ်အဲနောက်သွားမဲ့ဖက်ဒရယ်စနစ်မှာအဲဖက်ဒရယ်စနစ်မှာဆိုလို့ရှိရင်တော့ဟိုကျွန်တော်တို့ရဲ့ဆိုရှယ်ပူရှင်နဲ့ပတ်သက်ပြီးတော့ဟိုတဲ့တင်စဉ်းစားလုပ်ဆောင်မှုကြောင့်လာနေပြီးရှင်ဆိုရှယ်နဲ့ဂျက်စီနဲ့ပတ်သက်ပြီးတော့အဲပီစ်ကိုသွားလို့ရမယ်အခြေအနေတွေဆရာကတုတ်တက်ပြီးတော့နိုင်ငံသားပြည်ချင်းနဲ့တုတ်တက်ပြီးဆိုပြီးဒီတော့တကယ်ကိုပုံတန်တဲ့အားလောင်းလာတဲ့အကြောင်းအရာတွေဖြစ်ပါတယ်ပေါ့နော်။ဖြစ်ပါတယ်ဆိုတော့အခုကျွန်တော်တို့ကကျွန်တော်တို့ဒီအစုနေတဲ့ topic အကြောင်းအရာတော့ဒီမှာလည်းအဲပုံသဏ္ဍာန်ပြီးဆိုတာရှိပြီးတော့အဲ့တော့ဒီကနေ့ကဒီကျွန်တော်တို့ဒီရဲ့ top show တွေကိုဒီရဲ့စကားဝိုင်းတွေကိုကျွန်တော်တို့ကနေပြီးတော့နေ့ချုပ်ဒီပြောချင်ပါတယ်လို့အပြန်ပြောချင်တယ်နေ့ချုပ်ဒီမှာနိုင်ငံမှာပါ right up about it ပါဆိုတဲ့အကြောင်းအရာဒီကိုကျွန်တော်တို့လက်ရှိနိုင်ငံရေးအခြေအနေဘယ်လောက်ထိဒီချိုးပေါက်ခံရလဲစားသုံးမှုတွေဘယ်လောက်ထိချိုးပေါက်ခံရလဲဘယ်လောက်ထိဆိုးရွားနေကြလဲပေါ့နော်အဲတော့စိတ်ကောက်မှုတွေကအဲဘာတွေဖြစ်နေတယ်ဆိုတော့အခြေအနေနိုင်ငံရေးအခြေအနေနဲ့ပတ်သက်ပြီးတတော်တော်ဖြစ်နေတဲ့နိုင်ငံတွေမှာဖြစ်နေတဲ့ပြည်ပခတ်တွေနဲ့ပတ်သက်ပြီးကျွန်တော်တို့ရှင်းလွဲပြီးတော့ကျွန်တော်တို့ဓာတ်တွေရှင်းပြီးတော့ပြောပြီးတော့ဆွေးနွေးခဲ့တဲ့အကြောင်းအရာတွေရှိတယ်နောက်တစ်ခုကတော့ဒီဆိုရှယ်ကူရှင်းနဲ့ကျွန်တော်တို့ peace ကိုပေါ်ဆောင်တဲ့နေရာမှာစာတုံးသူတွေရဲ့အရေးပါတဲ့အကြောင်းအရာတွေကိုလည်းကျွန်တော်တို့ပြောခဲ့တာရှိတယ်။နောက်ဆိုလို့ရှိရင်ကျွန်တော်တို့ Federal ကိုသွားမယ်ပေါ့နော် Federal ကိုသွားတဲ့အကြောင်းအရာတွေပါဆိုလို့ရှိရင်ဒီလေစုတွေခုနပြောတဲ့ဘာသာရေးဆိုင်ရာဒီပြည်ပကတ်ဆိုင်ရာတွေနဲ့ပတ်သက်လို့ရှိရင်ဒါတွေနဲ့ပတ်သက်လို့ရှိရင် Federal ဆနစ်မှာကျွန်တော်တို့ peace ကိုသွားဖို့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ consumer right ကိုဘယ်လောက်ထိ consumer ကိုစာတုံးသူတွေဘယ်လောက်ထိပြည်စင်လာနိုင်လဲဆိုတဲ့အကြောင်းအရာကိုကျွန်တော်တို့ပြောခဲ့တာဖြစ်ရှိတယ်။ပြီးလို့ရှိရင်ကျွန်တော်တို့လည်းကျွန်တော်တို့နောက်ကာလတွေမှာဆိုပြန်လည်ပြောရင်ကာလတွေမှာဆိုလို့ရှိရင်ကျွန်တော်တို့လူတဦးတယောက်ချင်းပညာရှင်တွေအဖွဲ့အစည်းတွေဒီထဲကဘယ်လိုဟိုအကောင့်ပြအောင်ဒါတွေကိုဝိုင်းဝန်းလုပ်ဆောင်လို့ရမလဲဆိုတဲ့အကောင့်တွေပေါ်မဲ့ပုံစံတွေပေါ့နော်ဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဆွေးနွေးခဲ့တဲ့အကြောင်းအရာတွေဒီရှိတယ်ပေါ့နော်ရှိတဲ့ဆိုတဲ့အကြောင်းတော့ဒီကျွန်တော်တို့ပြောခဲ့တဲ့အကောင့်တွေကိုဆွေးနွေးပြန်ပြီးဆိုတော့ကျွန်တော်တို့ရဲ့ပြောဆိုဆွေးနွေးခဲ့တဲ့အကြောင်းအရာတွေကနောက်ထပ်တစ်ကိစ္စရှိတယ်လို့ကျွန်တော်တို့နောက်ချိန်မှာအကောင့်တွေပေါ်ဆောင်ရမယ် base plan တွေပေါ်ဆောင်ရတာမျိုးတွေပါကျွန်တော်တို့ကတော့အချင်းချင်းတွေရှိတယ်လို့ကျွန်တော်တို့ပြောပါတယ်။ဆရာမင်းခန့်ရဲ့မာရာအင်္ဂလိပ်နဲ့ကြည့်ကြည့်ပြောပြသွားတဲ့အချင်းတွေအရည်ဒီတဲ့ဘူးပြီးတော့ကျွန်တော်တို့စကားဝိုင်းပို့ပြီးတော့ကောင်းဖို့ပြောပါမယ်။ဒါကဟို everyone the why မှာဆိုလို့ရှိရင်အဓိကမေးဒစ်ဒီပါလို့တခြားအချက်တခြားအကြီးအကျယ်တွေပါမှဒီတိုင်းဝိုင်းကဘူးဘူးပြည့်စုံကောင်းမွန်တဲ့တိုင်းဝိုင်းဖြစ်ပါဆိုတော့အားဖြင့်လည်းရှင်းပြောရမယ်ဆိုတော့ဒီကျွန်တော်တို့ရဲ့ဒီပြည့်စုံကဝိုင်းလေးကတော့ဒီပြည့်စုံကဝိုင်းလေးကတော့ရန်ကိုကျွန်တော်တို့ပြည့်စုံတဲ့ရန်ဟင်းတွေရောတက္ကဟင်းတွေနဲ့ပြည့်စုံတဲ့စကဝိုင်းလေးဖြစ်တယ်လို့ကျွန်တော်ပြောရင်းနဲ့ host နဲ့ co-host ကိုကျွန်တော်တွဲပါတယ်လို့ကြီးကြီးအားဖြင့်ပါတယ်